So ဒီနေ့တော့နှုတ်ကပတ်တော်ကတော့ကောင်းစားသောစိတ်နှလုံးအင်္ဂလိပ်လိုဆိုရင်တော့ prosperous heart ကျွန်တော် prosperous soul ဆိုတဲ့စကားလုံးလေးကိုလည်းသုံးပါတယ်ကျွန်တော်တို့ရဲ့စိတ်ဝိညာဉ်ကိုပြောတာဖြစ်ပါတယ်ကျွန်တော်တို့ဒီစိတ်နှလုံး heart ဆိုတဲ့အကြောင်းအရာကိုကျမ်းစာထဲမှာပြောပြီးဆိုရင်ကျွန်တော်အတွေးခေါ်လဲပါတယ်ဆိုတာသတိရစေချင်တယ် mind ဆိုတဲ့စကားလုံးလေးလည်းပါတယ် soul ဆိုတဲ့ဒီစိတ်ဆိုတဲ့သဘောတရားခံစားချက်တွေလည်းပါတယ်အဲ့တော့စိတ်ဝိညာဉ်လို့လည်းကျွန်တော်တို့အသုံးအနှုန်းရှိပါတယ်အဲ့တော့ကျန်းစာတပိုက်ထဲမှာဒါကျွန်တော်တို့ဒီကျန်းစာကတော့အားလုံးအလွတ်နှီးပါရတဲ့ကျန်းစာဖြစ်ပါတယ်မရဘူးဆိုရင်လည်းဒီနေ့မှာအလွတ်ချက်သွားပေးပါ။သုံးရောခန်းကြီးတက်အငယ်နှစ်ဖြစ်ပါတယ်။အချင်းချစ်သူသည်စိတ်နှလုံးသည်ကောင်းစားတဲ့သို့သင်သည်အရာရာ၌ကောင်းစားခြင်းနှင့်ကျမ်းမာခြင်းရှိမိကြောင်းငါဆုတောင်း၏ Just as your soul prospers သင်တို့ရဲ့စိတ်နှလုံးဝိညာဉ်ကောင်းစားရင်သင်အရာရာမှာကောင်းစားလိမ့်မယ်အရာရာမှာကျမ်းမာလိမ့်မယ်ဆိုတော့ဆုတောင်းပေးသောဆရာဆုတောင်းပေးသောသူသည်ဆုတောင်းခံတဲ့သူတွေရဲ့အသက်တာထဲမှာကျမ်းမာခြင်းကိုမြင်ခြင်းနဲ့ကောင်းစားခြင်းကြွယ်ဝခြင်းကိုမြင်ခြင်းနဲ့အဲ့ဒီအတွက်သူ့ရဲ့ဆုတောင်းချက်ကအလောက်ကိုင်းသက်ရောက်ဖို့ဆုတောင်းတာမဟုတ်ဘူးနောက်ထပ်စီးပွားရေးလုပ်ငန်းအသစ်တစ်ခုစပြုနိုင်ဖို့မဟုတ်ဘူးသူ့ရဲ့ဆုတောင်းခြင်းကထိုသူ့ရဲ့အသက်တာထဲမှာကောင်းစားသောစိတ်နှလုံးရှိဖို့အတွက်ပဲသူဆုတောင်းတယ်စိတ်နှလုံးကောင်းစားရင်တဲ့အရာရာမှာကောင်းစားလိမ့်မယ်ကျမ်းမာလိမ့်မယ်အာမင်ဒါကြောင့်ဒီနေ့နှုတ်ကပတ်တော်သည်သင်တို့ရဲ့အသက်တာထဲမှာရှိသောစိတ်နှလုံးကောင်းစားခြင်းအကြောင်းကိုနှုတ်ကပတ်တော်ဝေငှမှာဖြစ်သလိုကျွန်တော်တို့ရဲ့နှလုံးသားထဲမှာရှိတဲ့ဘုရားသခင်မနစ်သက်သောအရာတွေကိုလည်းဖြည့်ရှင်းဖို့ရန်အတွက်ဒီနေ့နှုတ်ကပတ်တော်အဖြစ်လေ့လာဖို့ဖြစ်တယ်အဲ့တော့ဒီနေ့ရဲ့နှုတ်ကပတ်တော်သည်နှလုံးသားနဲ့ဆိုင်တဲ့အကြောင်းအရာတွေကိုပြောမှာဖြစ်တယ်နှလုံးသားလို့ပြောတဲ့အခါမှာသတိစာကိစ္စတွေကိုပြောတာမဟုတ်ပါဘူးအိမ်တော်ကြီးကိစ္စတွေကိုပြောတာမဟုတ်ပါဘူးသို့တော်လည်းဆက်ဆက်မှုရှိပါတယ်ကျွန်တော်တို့ရဲ့နှလုံးသားခံယူချက်နော်ခံစားချက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြောမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နှလုံးသားအကြောင်းကိုပြောပြီးဆိုရင်ကျွန်တော်တို့မဖြစ်မနေနော်ဖတ်ရတဲ့ကျမ်းစာလေးတွေရှိသလိုချို့သောကျမ်းစာတွေဟာနှလုံးသားကိုပြောတာဖြစ်ပေမဲ့နားလည်မှုလွှဲမှားပြီးတော့ငွေချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကခံယူပြီးသုံးဆွဲတဲ့နှုတ်ကပတ်တော်တွေရှိပါတယ်အဲ့ဒီနှုတ်ကပတ်တော်တွေကတော့ကျွန်တော်အထူးသဖြင့်ဒီကျမ်းစာလေးကိုဖတ်ခြင်းနဲ့ဒီကျမ်းစာကိုသင်ဖတ်လိုက်တဲ့အခါမှာသင်သဘောပေါက်သွားမယ့်အရာကအော်ငါဒီကျမ်းစာကိုသုံးပြုပြီးတော့အမြဲတမ်းငွေကြေးအကြောင်းကိုเนาะချို့ရီဆိုတရားဟောတာဖြစ်နေမယ်ချို့ရီဆိုဆူတောင်းပေးတာဖြစ်နိုင်မယ်တစုံတယောက်သောသူတွေတခါတည်းဆူတောင်းပေးတဲ့ကျမ်းပိုက်ဖြစ်နိုင်တယ်ဒါပေမဲ့အဲ့ကျမ်းပိုက်ထဲမှာငွေကြေးအကြောင်းတလုံးမှလည်းမပါဘူးတိုးတော်လည်းပဲအဲ့ကျမ်းပိုက်လေးမှာရေးထားသောဆိုလိုရင်းကိုအရန်သဘောကျတယ်အဲ့ဒီကျမ်းပိုက်ထဲမှာရေးထားသောကျွဲဝါခြင်းဆိုရဲရာဟာတခါတည်းရှမ်းနေဆိုရဲရာအရန်သဘောကျတဲ့အခါမှာကျွန်တော်တို့နှစ်သက်တဲ့ငွေကြေးနဲ့ပတ်သက်တဲ့အထက်မှာထည့်ပြီးသုံးလိုက်တာပေါ့အကြောင်းလို့ဒီနေ့ဒီအသင်းတော်ဒီနှုတ်ကပတ်တော်ကိုမှန်ကန်စွာသဘောပေါက်ဖို့ကျွန်တော်တို့ဒီနေ့ဒီနှုတ်ကပတ်တော်လေးနဲ့အရှင်းပြကြပါမယ်မသက်ခန်းကြီး9အငယ်1ကနေနှစ်ဖြစ်ပါတယ်အဲ့တော့မသက်ခရစ်ဝင်ကျမ်း56ခန်းကြီး5608ပေါ့ဒီရာသီသူကတောင်ပေါ်ဒေသနာနဲ့ပတ်သက်ပြီးတော့အဓိကဖြည့်ရှင်းထားတဲ့ကျမ်းစာဖြစ်ပါတယ်ဆိုတော့မသက်ခန်းကြီး9အကြောင်းကိုကျွန်တော်လေ့လာပြီးဆိုရင်သူနဲ့အကျမ်းပြန်ရှိပါတယ်အဲ့ဒါကတော့လုကာခန်းကြီး6ဖြစ်ပါတယ်ဒါလည်းကျွန်တော်တို့ခဏနေရင်ဖတ်ပါမယ်ကဲသူတကွာမသက်ခွနဲ့1ကနေနှစ်ကိုဖတ်ရအောင်သင်တို့သည်စစ်ကြောဆုံးဖြတ်ခြင်းနဲ့ကျင်းလို့ရမည်အကြောင်းသူတို့ဘာကြီးအမှု၌စစ်ကြောဆုံးဖြတ်ခြင်းကိုမပြုကြနှင့်သင်တို့သည်အကျင့်တရားအတိုင်းသူတို့ဘာကိုစီရင်ကြ၏ထိုတရားအတိုင်းစီရင်ခြင်းကိုခံရကြမည်အကျင့်ချင်းတင်းပမာဏနှင့်သူတို့ဘာအားပေးထိုပမာဏအတိုင်းကိုခံရကြမည်အဲ့တော့ဒီကျမ်းပိုက်လေးကရင်းရင်းနှီးနှီးရှိမယ်လို့ယုံကြည်တယ်ကျမ်းစာရဲ့ဆိုလိုရင်းကတော့တခါတည်းเนาะတရားစီရင်တဲ့ကိစ္စတွေခွင့်မလွတ်နိုင်တဲ့ကိစ္စတွေသူတို့ဘာကိုအပြစ်တင်ဆွတ်ဆွဲတဲ့ကိစ္စတွေကိုပြောတာဖြစ်ပေမဲ့ကျွန်တော်တို့ကနောက်ဆုံးကျမ်းပိုက်လေးကိုအရင်သဘောကျတယ်အကျင့်ချင်းတင်းပမာဏနဲ့သူတို့ဘာအားပေးထိုပမာဏအတိုင်းကိုခံရမည်ဆိုတော့ကျွန်တော်တို့တင်းအောင်ဆရာတွေတရားဟောဆရာတွေစီကကြားရတဲ့တရားဟောချက်ကဘာလဲဆိုတော့เนาะမင်းတို့ပေးတဲ့အတိုင်းပြန်ပြီးတော့ကျန်နော်ကြွယ်ဝခြင်းကိုခံစားရမယ်ဖခင်သခင်ကပြန်ပြီးတော့ကောင်းကြီးပေးမယ်ဆိုတော့နော်ဒီ giving အကြောင်းကိုပြောလို့ရှိတယ်ငွေကြေးနဲ့ပတ်သက်ပြီးပြောလို့ရှိတယ်တိုးတော်လေဒီကျမ်းစာထဲမှာငွေကြောင်းတစ်ခုမှမပါဘူးဒီကျမ်းစာထဲမှာရေးထားတဲ့အရာသည်ကျွန်တော်တို့ရဲ့အတ္တဓာတ်ရဲ့ကနေသူတပားကိုဘာတွေတရားစီရင်မိနေတယ်လဲဘာတွေများအပြစ်တင်မိနေတယ်လဲဒီအရာကိုပြောနေတာဖြစ်တယ်ဆိုတော့ပို့ပြီးရှင်းသွားအောင်သူနဲ့ကျမ်းပြိုင်လေးကတော့လုကာနော်အခန်းကြီး6အငယ်39ကနေ38ဖြစ်ပါတယ်အတူတကွာဖတ်ကြပါစို့သူတို့ဘာကြီးအမှု၌စစ်ကြောဆုံးဖြတ်ခြင်းကိုမပြုကြနဲ့မပြုလျင်သင်တို့သည်စစ်ကြောဆုံးဖြတ်ခြင်းနဲ့ကင်းလွတ်ကြလိမ့်မည်သူတို့ဘာကိုအပြစ်မစီရင်ကြနဲ့မစီရင်လျင်သင်တို့သည်အပြစ်စီရင်ခြင်းနဲ့ကင်းလွတ်ကြလိမ့်မည်သူအပြစ်ကိုလွတ်ကြလော့လွတ်လျင်ကိုအပြစ်လွတ်လိမ့်မည်
ူတပါအပေးကြလောပေးလျင်သူတပါသည်သင်တို့အားပေးကြလိမ့်မည်အမှန်ချင်းယုံမြမကဒိန်နယ်လျက်လှုပ်လျက်ရှန်လျက်ရှိခြင်းနှင့်သင်တို့ယင်ခွင်၌ပေးကြလိမ့်မည်အကြောင်းမူကားအချင်းချင်းတင်းပမာဏနှင့်သင်တို့သည်သူတပါအားပေး၏ထိုပမာဏအတိုင်းကိုခံရကြမည်ကဲဒီကျမ်းပိုက်ထဲမှာရောငွေချေးအကြောင်းပြောထားတာပါလားမပါပါဘူးငွေဆွဲစကလုံးတစ်ခုမှမပါဘူးဒါပေမဲ့ကျွန်တော်တို့ဘာကိုကြိုက်လဲဆိုတော့အဲ့ဒီတိတ်နဲ့လျက်လှုပ်လျက်ရှန်လျက်အရင်သဘောကျလားဩမျက်စိထဲမှာအဲ့ဒါမြင်အောင်လိုက်တဲ့အရာကငွေပဲမြင်တယ်တိတ်နဲ့လျက်လှုပ်လျက်ရှန်လျက်ဟာအရင်ရကျင်တဲ့ခါကျတော့ဒီကျမ်းပိုက်ကိုအမိပြုတ်ပြီးတော့ဆုလဲတောင်းတယ်ဒီကျမ်းပိုက်ကိုအမိပြုတ်ပြီးတော့တရားတွေဟောကြတယ်ဒါပေမဲ့ဒီကျမ်းစာထဲမှာရေးထားတဲ့အရာမှာငွေချောင်းတစ်ခုမှမပါဘဲနဲ့ကျွန်တော်တို့အသက်တာတဲကနေပြီးတော့သူတစ်ပါးအပေါ်မှာအပြစ်စီရင်တဲ့ຢာတွေခွင်လွတ်တဲ့ရတာနဲ့ခွင်မလွတ်နိုင်တဲ့ຢာတွေခွင်လွတ်စရာမကောင်းပေမဲ့နော်ခွင်မလွတ်နိုင်တဲ့အရာတွေအဲ့တော့ကိုကသူတို့ဘာကိုပြုမိတဲ့အရာတွေဟာတဲ့ကိုပေးလိုက်တဲ့အတိုင်းပဲပမာဏအများကြီးနဲ့ပြန်ရမယ်စိတ်လှုပ်ရှားပါသေးသလားဒီကျမ်းပိုက်အတွက်ဘလို့ရမလဲဆိုရိုးရိုးမရဘူးတိတ်နဲ့လေပြောချင်အောင်တိတ်နဲ့လေလှုပ်လေရှန်လေအကွာသူတို့ဘာကိုအတင်းတခွန်ပြောရင်တတိယပါသူကတိတ်နဲ့လေလှုပ်လေရှန်လေပြန်ရောက်လာမှာဖြစ်တယ်သူတို့ဘာကိုအပြစ်စီရင်ဘလို့ပြန်လာမလဲသိမ့်နယ်လျာလုံးလျာချန်လျာအပြစ်ပြန်စီရင်ခံရမှာဒီကဲဒီကျမ်းပိုက်ကိုသွဲကင်ပြီးဆူတောင်းကျင်ပါသေးသလားဆိုဒီကျမ်းစာရဲ့အကြောင်းအရာကတော့အဓိကကတော့ကျွန်တော်တို့ရဲ့အတ္တဓာတ်တွေကနေသူတို့ဘာအပေါ်မှာမြင်တဲ့အရာသူတို့ဘာကိုခံစားတဲ့အရာကျွန်တော်တို့ဘာတွေပေးနေသလဲများသောအားဖြင့်ပေးတာကတော့ကျွန်တော်တို့ရဲ့စကားတွေအားဖြင့်ဖြစ်တယ်ကျွန်တော်တို့ရဲ့နှုတ်ရှာနဲ့အမှုရာတွေအပြင်ဖြစ်တယ်။အဲ့တော့ပေးခန်းခြင်းမှာလူတွေကငွေပဲပေးရမယ်လို့ထင်နေတာတကယ်တော့မဟုတ်ပါဘူး။ကျွန်တော်တို့ရဲ့အသက်တာထဲမှာပေးနေသောအရာတွေကတော့သူတစ်ပါးကိုအပြစ်တင်တဲ့အရာတွေဆွတ်ဆွဲတဲ့အရာတွေသူတစ်ပါးရဲ့မကောင်းချောင်းကိုပြောတဲ့အရာတွေအဲ့တော့ဒီအရာတွေကိုမင်းတို့မလုံးချားနဲ့အဲ့ဒါတွေကမင်းတို့သူတစ်ပါးကိုပေးနေတာနော်တဲ့ကျမ်းစာကဒီလိုပြောနေ။အဲ့ဒါမင်းတို့ပေးနေကြတာဖြစ်တယ်။မကောင်းပြောရင်မကောင်းတဲ့အရာကိုပေးနေတာ။အပြစ်စီရင်အပြစ်စီရင်ခြင်းကိုဒါပေးနေတာ။အဲ့တော့ကျန်းစာကဒီလိုပြန်ပြောတယ်အဲ့ဒီမင်းတို့ပေးတဲ့အတိုင်းနဲ့သူတစ်ပါးတွေကပြန်ပေးကြလိမ့်မယ်ဖယားကပြန်ပေးမယ်လို့ပြောတာမဟုတ်ဘူးเนาะကျန်းစာကိုသေချာဖတ်မယ်ဆိုရင်ဟေ့ဖယားသခင်ကတိန်နယ်လျက်လှုပ်လျက်ရှန်လျက်ပေးမယ်လို့ပြောတာမဟုတ်ဘူးအဲ့ဒီမင်းတို့ပေးတဲ့သူတစ်ပါးတွေကပဲပြန်ပြီးတော့ပေးမယ်ပေးတဲ့အခါမှာမင်းပြောတာထက်ပိုများလိမ့်မယ်မင်းစီရင်တာထက်ပိုပြင်းထန်လိမ့်မယ်မင်းသူ့ကိုမနာလိုတာထက်ပိုပြီးတော့ဆိုးတဲ့အရာမင်းပြန်ခံစားရမယ်ဒါကိုပြောနေတာဖြစ်တယ်ဒီနေ့အဖြစ်ပြောမယ်ဆိုရင်ကျွန်တော်တို့ရဲ့နှလုံးသားခံစားချက်တွေကိုပြောနေတာကျွန်တော်တို့ရဲ့ခွင့်မလွတ်နိုင်ခြင်းတွေကိုပြောနေတာကျွန်တော်တို့ရဲ့အပြစ်တရားအပြစ်စီရင်ပြီးတော့တခါတည်းမကောင်းပြောတဲ့အရာတွေကိုပြောနေတာအဲ့တော့ဘာဖြစ်လဲကျွန်တော်တို့နှလုံးသားမကောင်းရင်ခံယူချက်တွေမှားတယ်ခံယူချက်တွေမှားရင်ကျွန်တော်တို့စဉ်းစားတဲ့ပုံစံတွေမှားတယ်စဉ်းစားတဲ့ပုံစံတွေမှားရင်ကျွန်တော်တို့ပြောဆိုတဲ့ပုံစံတွေမှားလာတယ်တရားစီရင်ခြင်းဆိုတဲ့အရာတွေကကျွန်တော်တို့ရဲ့အသက်တာတွေကနေပေါ်ထွက်လာတယ်ကြောင့်ဘုရားသခင်ကကျွန်တော်တို့ရဲ့အသက်တာထဲမှာမှန်ကန်သောခံယူချက်ကိုရစေခြင်းနဲ့တနည်းအားဖြင့်ပြောမယ်ဆိုရင်နှလုံးသားမှန်ကန်စေခြင်းအာမင်ဘေးကလူကိုလှည့်ကြည့်ပြောလိုက်ပါအောင်နှလုံးသားမှန်ကန်သောသူဖြစ်ပါစေအာမင်အဲ့တော့မှန်ကန်သွားပြီဆိုရင်ကျွန်တော်တို့ခံယူချက်တွေမှန်သွားရင်ပြောတာတွေလည်းမှန်သွားပြီတွေးတာတွေလည်းမှန်သွားပြီဟာလေလုယာနှုတ်ရှာပစက်ကထွက်သောစကားတွေဟာအတွေးခေါ်ထဲမှာစဉ်းစားထားတဲ့အရာတွေဖြစ်တယ်အတွေးထဲမှာမှန်ကန်နေပြောတဲ့စကားတွေမှန်တယ်အတွေးထဲမှာတန်ရှင်းနေပြောတဲ့စကားတွေတန်ရှင်းတယ်အတွေးခေါ်ထဲမှာညဉ်းညူးမှုတွေနဲ့တစ်ခါတည်းကောက်ချစ်ဆင်းလဲတယ်ဆိုတဲ့လှက်ပတ်မှုတွေမကောင်းသောဒုစရိုက်တွေစဉ်းစားရင်သူရဲ့အတွေးခေါ်ကနေတစ်ဆင့်ပြောဆိုမှုတွေမှားလာတယ်စဉ်းစားမှုတွေမှားလာတယ်လှုပ်ဆောင်ခြင်းတွေမှားလာတယ်ဒါကြောင့်မလို့ဘုရားသခင်ဟာကျွန်တော်တို့ရဲ့အာသက်တာထဲမှာဒီချမ်းစာတွေအပြင်ပြောနေတာကအင်္ဂလိပ်လိုဆိုရင် attitude of your heart ကျွန်တော်တို့ရဲ့စိတ်တဘောကိုပြောနေတာဖြစ်တယ်အာမင်ဒါကြောင့် this စိတ်တဘောမှန်ကန်ဖို့လိုတယ်ဆိုရဲရအောင်ကျွန်တော်တို့ဒီနေ့ prosper soul ဆိုရဲ pros ကျွယ်ဝသောနှလုံးသားကောင်းစားသောဒီစိတ်တဘောကိုပြောနေတာဖြစ်တယ်အာမင်ကောင်းစားသောစိတ်နှလုံးကိုပြောပြီဆိုရင်ကျွန်တော်တို့ရဲ့စိတ်နှလုံးမှန်ကန်မှုအကြောင်းကိုပြောနေတာ attitude ကိုပြောနေတာကျွန်တော်တို့ရဲ့စိတ်တဘောဘယ်လိုရှိလဲဆိုတဲ့အရာအဲ့တော့သိကြပါတယ်ကျွန်တော်ကိုကိုရဲဖရာသခင်ဟာသူ့ရဲ့သားသမီးတွေကိုတော့သူနဲ့တူစေချင်ပါပဲဟုတ်ပါသလားသူနဲ့တူစေချင်ပါပဲကျွန်တော်ကိုးကွယ်တဲ့ဘုရားသခင်သည်ခွင့်လွှတ်တတ်တဲ့ဘုရားဖြစ်တယ်ကျွန်တော်ကိုးကွယ်တဲ့ဘုရားသခင်သည်ကောင်းချီးပေးတတ်တဲ့ဘုရားဖြစ်တယ်အာမင်ကျွန်တော်တို့ကတကယ်တော့တရားစီရင်ခံထိုက်တော်သူတွေဖြစ်ပါတယ်ကျွန်တော်တို့အပြစ်ဒုစရိုက်ကြောင့်ငရဲကိုသွားရမှာသို့တော်လည်းထိုဘုရားကခွင့်လွှတ်တယ်ကျွန်တော်တို့ကိုတနာတယ်သူ့ကိုမသိတဲ့အချိန်မှာပင်ကျွန်တော်တို့အတွက်လူစားတို့ကိုခံပြီးတော့ဒီလောကကိုကြွဆင်းလာတယ်
ကျွန်တော်တို့ကသူ့ရဲ့မေတ္တာဆိုတာကိုသဘောမပေါက်ခင်ကတည်းကသူဒီကျွန်တော်တို့ရှိသမျှအပြစ်အလုံးကိုသူ့အပေါ်မှာယူတင်ဝတ်ဆောင်ပြီးတော့လက်ဝါးကားတဲ့ပုံမှာကိုစားအသေးခံတယ်သူကိုပြမားနေတဲ့ရန်သူအနေနဲ့ရန်ဖက်ပြုတ်တဲ့အချိန်မှာပင်လင်ကျွန်တော်တို့အတွက်ချက်ချင်းမေတ္တာအဖြစ်အသက်ကိုစွန့်တဲ့ဖရားဖြစ်တဲ့အာမင်အဲ့တော့ကောင်းကင်ဖခင်ဒီသူ့ရဲ့တပါးရီသောသားတော်ကိုဒီလောကမှာရှိတဲ့ဒုစရိုက်သားတွေအတွက်ပေးတဲ့ဖရားဖြစ်တယ်ချစ်လွန်လို့ပေးတာဖြစ်တယ်ချစ်စရာကောင်းလို့လည်းမဟုတ်ဘူးတပတ်သက်မြတ်တာနဲ့အဲ့တော့ကောင်းကင်ဖခင်ကကျွန်တော်တို့ကိုသူနဲ့တူစေချင်ပါပဲအဲ့တော့ကျွန်တော်တို့ကပတ်ဝန်းကျင်မှာရှိသောချစ်စရာမကောင်းသောသူတွေနဲ့ကျွန်တော်တို့ကိုအပြစ်ပြစ်မှုသောသူတွေကျွန်တော်တို့လက်ခံလို့မရတဲ့သူတွေအပေါ်မှာဖခင်ကတရားမစီရင်စေချင်ဘူးဟာလေလုယာဂယုနာကိုထားစေချင်တယ်သူနဲ့တူစေချင်အဲ့ဒါဖခင်ရဲ့စိတ်သဘောဖြစ်တယ်ဘုရားသခင်ရဲ့ရှိသောစိတ်သဘောကိုကျွန်တော်တို့ရဲ့အသက်တာထဲမှာရှိစေခြင်းနဲ့အာမင်ထိုသခင်၌ရှိသောစိတ်သဘောကျွန်တော်တို့အထဲမှာရှိစေခြင်းနဲ့အဲ့တော့ထိုသခင်သည်ပေးကမ်းသောနှလုံးသားအစဉ်မြဲရှိတော်သူဖြစ်တယ်ဟာလေလုယာအကြောင်းမလို့ဒီကျွန်တော်တို့ရဲ့အသက်တာထဲမှာပေးကမ်းခြင်းအကြောင်းတွေဟာနော်အပတ်စဉ်အပတ်တိုင်းမှာကျွန်တော်တို့ဟောတဲ့တရားထဲမှာပါပါတယ်အဲ့တော့တစ်ခါဒီမှာကျွန်တော်ပေးကမ်းခြင်းအကြောင်းပြောပြီးဆိုရင်ငွေချေးလို့ပဲထင်တယ်ငွေချေးကြောင့်ဟောမှပေးကမ်းတဲ့အကြောင်းကိုဟောတယ်လို့ထင်တယ်လူတွေကကျွန်တော်ကိုလာမိကြမဆရာပေးကမ်းခြင်းအကြောင်းကိုဆရာဘယ်နှစ်ပတ်လောက်ဟောလဲကျွန်တော်တို့ပုံမှန်အဖြစ်ပြောလေးရှိတာကတော့အော်တစ်နှစ်မှာကျွန်တော်3ချိန်လောက်ဟောလေးရှိတယ်ဆိုတော့လူတွေကတန်းပြီးတော့သိတယ်ဘာအကြောင်းလဲဆိုတော့ဆယ်ဘုတ်တို့အကြောင်းတို့အလှငွေအကြောင်းတို့စသဖြင့်ဒီအကြောင်းအရာတွေကိုအချို့ကလည်းပြောမှာပေါ့အော်ဟုတ်တာပေါ့ဆရာတို့ကအပတ်တိုင်းလူငွေကောက်နေကောက်တဲ့အချိန်မှာစာရေးလေးကိုထောင်ထောင်ပြပြီးတော့ဆယ်ဘုတ်ဘုတ်ဘုတ်ထဲမဲ့လူတွေဒီစာရေးလေးနဲ့ထည့်ပေးပါငွေကြေးပမာဏများတယ်ဆိုတော့ဘဏ်ကလွှဲလို့ရတယ်။ဒါမှမဟုတ်တင်းအောင်ဆရာကြီးစီမံလာပြီးတော့ကိုယ်တိုင်အနှံလို့ရတယ်စသဖြင့်ပြောလို့ရှိတယ်။ဒါကြောင့်အစာအုပ်တွေအတွက်ပေးလို့ရတယ်ဧဝံဂေလိတွေအတွက်စကတ်လို့ရတယ်စသဖြင့်အခုတလောဆိုရင်လည်းကျွန်တော်တို့အတင်းတော်ကဒီခါလေးကိုယ်ပိုင်အစာအုပ်နဲ့နော်မြေကိုဝယ်ဖို့ရန်ဆိုပြီးတော့ fan race လုပ်တဲ့ခါမှာလူတွေကအော်ဟုတ်တာပေါ့ဆရာတို့အပတ်တိုင်းမှာနော်ဒါငွေကြေးအကြောင်းပေးကမ်းခြင်းအကြောင်းကိုဝင်ရတယ်ဆိုပြီးတော့ဒီလိုမျိုးသုံးသပ်ကြလိမ့်မယ်။တကယ်တော့ကျွန်တော်တို့အသင်းတော်မှာသင်အုပ်ဆရာတိုင်းတည်တရားဟောဆရာတိုင်းတည်တရားဟောချက်တိုင်းမှာပေးကမ်းခြင်းအကြောင်းကိုဝေခါနေတယ်ကျွန်တော်တို့ကပေးကမ်းခြင်းဆိုတာကိုသဘောမပေါက်လို့မသိတာပေးကမ်းခြင်းအကြောင်းကိုမဟုတ်ငှပဲနဲ့ဆုတောင်းခြင်းအကြောင်းကိုသင်ပေးလို့မရဘူးဘာကြောင့်လဲဆုတောင်းခြင်းဆိုတာပေးကမ်းနေခြင်းဖြစ်တယ်သင်ဟာတိုင်းနိုင်ငံအတွက်ဆုတောင်းနေဆိုရင်ဒါဟာတိုင်းနိုင်ငံကိုသင်ပေးကမ်းနေတာဖြစ်တယ်သင်ပေးကလူအတွက်ဆုတောင်းပေးနေတယ်ဆိုရင်သင်ပေးကလူကိုသင်ပေးကမ်းနေတာဖြစ်တယ်ယေရှုပြုနေတာဖြစ်တယ်အာမင်ဟယ်လိုဆူတောင်းတော့အတင်းတော့ဟာပေးကမ်းတော့အတင်းတော့ဖြစ်တယ်အာမင်။ဒါကြောင့်ပေးကမ်းခြင်းအကြောင်းကိုမိုဟင်ငါပဲနဲ့ဘယ်လိုလို့ဆူတောင်းခြင်းအကြောင်းကိုသင်ပေးလို့ရမလဲ။ဆူတောင်းခြင်းအကြောင်းကိုပြောနေပြီဆိုကြတဲ့ကပေးကမ်းခြင်းအကြောင်းကိုပြောနေတာပေါ့။အာမင်။ပေးကမ်းခြင်းအကြောင်းကိုမပြောဘဲနဲ့အိမ်တောင်ရေးကိုဝင်ငါလို့မရဘူး။ဇနီးမောင်နဲ့နှစ်ယောက်ကြားတဲ့ကချက်ချင်းမြတ်တာအကြောင်းကိုဝင်ငါလို့မရဘူး။ဘာကြောင့်လဲ။လင်မယားနှစ်ယောက်ဆိုတယောက်ကိုတယောက်ပေးကမ်းနေရတာ။ဘယ်လိုပေးကမ်းတာလဲ။ငါက90ရာခိုင်နှုန်းထည့်မယ်နင်က90ရာခိုင်နှုန်းထည့်တဝက်တဝက်ကျွန်တော်တဝက်ကငါနဲ့ဆိုင်နေနင်တဝက်ကနေမှနေအသက်ရှင်အဲ့လိုမဟုတ်ဘူးလေတယောက်ကကိုတက်နိုင်တဲ့အပိုင်းလေးလောက်ပဲသူ့ရဲ့အသက်တာထဲမှာပေးမယ်ဟိုတယောက်ကလည်းသူ့ရဲ့ဘဝတဝက်လောက်ကိုပဲပေးမယ်ကျွန်တော်တဝက်ကသူ့အသက်ရှင်နေတယ်လို့အသက်ရှင်မယ်အဲ့လိုမျိုးဇနီးမောင်နဲ့နှစ်ယောက်ဘသူဖြစ်ချင်တယ်ကျွန်တော်ကတော့အဲ့လိုအသက်ရှင်လို့မရဘူးလို့ယုံကြည်တယ်ဘာကြောင့်လဲဇနီးမောင်နဲ့နှစ်ယောက်ဖြစ်လာပြီဆိုရင်ပေးကမ်းခြင်းဟာတယောက်ရဲ့ဘဝအသက်တော်တစ်ခုလုံးကိုနောက်တယောက်လက်ထဲမှာထည့်လိုက်တာဖြစ်တယ်ဟာလေလုယာယေရှုဖျားသည်ဒီလောကကိုကြွလာတဲ့ခါမှာသူ့ရဲ့ဘဝတစ်ခုလုံးကိုကျွန်တော်တို့ကိုပေးခဲ့တာဖြစ်တယ်။ဒါကြောင့်မလို့ကျမ်းစာကဘာပြောလဲဆိုယေရှုကိုရတော်သူဟာအကုန်ရတယ်။သာဝရသက်ကိုရတယ်၊ကျွယ်ဝခြင်းကိုရတယ်၊ကျမ်းမာခြင်းကိုရတယ်၊လွတ်မြောက်ခြင်းကိုရတယ်ဟာလေလုယာ။စိုးစံခြင်းအခွင့်အာဏာကိုရတယ်၊ယေရှုကိုရရင်ယေရှုနဲ့ဆိုင်သမျှကျွန်တော်တို့အကုန်ဆိုင်တာပဲ။ဒါကြောင့်လေကျွန်တော်တို့ရဲ့အသက်တာကိုယေရှုရဲ့လက်တော်ထဲကိုအနံ့မယ်ဆိုရင်ကျွန်တော်တို့ကတပိုင်းတစ်စပေးလို့မရဘူး။ဖျားသခင်တင်းတွင်းနေနေပဲကိုရိုနာဆိုင်နေ၊ဂျန်နဲ့6ရက်ကကျွန်တော်ရဲ့ရဲ့ပြောလို့မရဘူး။ဖျားကြောင်လာတဲ့နှစ်နာရီကပဲကိုရိုနာဆိုင်နေကျွန်တော်အချိန်ပြောလို့မရဘူးကျွန်တော်တို့ပိုင်ဆိုင်သမျှကျွန်တော်တို့ရဲ့အသက်တာမှာရှိသမျှအရာခက်သိန်းကိုကိုတော်ပိုင်နေဟာလေလုယာယေရှုကိုယုံကြည်လက်ခံဖို့ကျွန်တော်တို့ဖိတ်ခေါ်ကြိုဆိုတဲ့အခါမှာလူတွေဟာဆုံးဖြတ်ချက်ချပြီးထွက်လာတယ်အဲဒီဆုံးဖြတ်ချက်ဟာသူ့ဘဝတစ်စိတ်တစ်ပိုင်းလေးကိုပေးဖို့ဒီအရှိတ်ကိုထွက်လာတာမဟုတ်ဘူးယေရှုကိုကြိုဆိုပြီးတော့ယုံကြည်လက်ခံခြင်းဟာကျွန်တော်ဘဝကိုကိုတော်ယူပါကျွန်တော်ကိုကိုတော့ဥဆောင်มาဆိုပြီးတော့ဘဝတစ်ခုလုံးကိုယေရှုလက်တော်ထဲကိုထည့်လိုက်တာဖြစ်တယ်ဟာလေလုယာအဲကြောင့်ကျွန်တော်ပြောပြမယ်ပေးကမ်းခြင်းအကြောင်းကိုမဝေငှဘဲနဲ့
ကျွန်တော်တို့ကေတင်ချင်းသတင်းစကားကိုဝေမျှနေတဲ့အေးဝင်ကလေးသတင်းစကားကိုဝေမျှနေခြင်းဟာပေးကန်ခြင်းအကြောင်းပဲဖြစ်တယ်။ဘာကိုပေးကန်နေတာလဲ။ယေရှုကသူ့ဘဝတစ်ခုလုံးကိုတင့်အတွက်ပေးခဲ့တယ်။တင့်အသက်တာကိုလည်းအခုယေရှုကိုပြန်ပေးဆိုတဲ့အရာပဲဖြစ်တယ်။ဟာလေလုယာ။အကြောင်းကျွန်တော်တို့သင်တော်မှာဟောသမျှနှုတ်ကပတ်တော်တွေဟာပေးကန်ခြင်းအကြောင်းပဲဖြစ်တယ်။အကြောင်းဒီချမ်းစာလေးကကျ
သင်ဤဖျားသခင်ထာဝရဖျားပေးတော်မူသောပြည်တွင်မြို့စုံတစ်မြို့၌ဆင်းရဲသောညီကိုချင်းရှိလျင်ထိုဆင်းရဲသောညီကို၌သင်သည်တနာသောစိတ်ကိုမချုပ်တီးရလက်ကိုလည်းမပိတ်ရသင်ဤလက်ကိုသူ့အဖို့ကြဲကြဲဖွင့်၍သူဤဆင်းရဲပြောက်လောက်အောင်ချိန်ငါရပြီကဲတော့ကျွန်တော်တို့ပေးကမ်းခြင်းမှာဒီနေ့ကိုယ့်ရဲ့သက်ဆိုင်တဲ့ကိုပိုင်ဆိုင်တဲ့အရာတွေကိုနော်ကိုမှာရှိတဲ့စီးစိမ်ဥစ္စာကိုယ့်ရဲ့ဘဝစသဖြင့်ပေးကမ်းတဲ့အရာတွေကိုတရားဟောကြံခန်းကြီး15မှာပေးကမ်းခြင်းကိုဒီအရာလေးကိုဖော်ပြထားတယ်ဆိုတော့ဒီတရားဟောရဲ့အကျမ်းကိုလေ့လာခြင်းအားဖြင့်ကျွန်တော်တို့ရဲ့တက်တာထဲမှာဘုရားရှင်ပေးစေခြင်းတဲ့အရာတွေကဘာလဲဆိုတာကိုပို့ပြီးတော့သိလာမယ်လို့ယုံကြည်တယ်တကယ်တော့ပေးကမ်းခြင်းအကြောင်းငွေချေးအကြောင်းကိုပြောတိုင်းမှာဘုရားသခင်ဒီငွေချေးထက်ဘာကိုပဲပြောနေလဲဆိုရင်စိတ်တဘောကိုပဲပြောနေတယ်ဆိုတော့ကျွန်တော်တွေ့ရလိမ့်မယ်ကျွန်တော်နှလုံးသားကိုပြောနေတာမင်းဘလောက်ချမ်းသာလဲချမ်းသာတဲ့အထက်တဝက်ကိုပေး၁၀ရာခိုင်နှုန်းကိုပေး 1% ကိုပေးအဲ့လိုတွေပြောတာမဟုတ်ဘူးပေးကမ်းခြင်းအကြောင်းငွေချင်းနဲ့ပတ်သက်သမျှကိုပြောတိုင်းမှာဖယားသည်စိတ်သဘောကိုပဲဦးတည်ပြီးပြောနေတာဖြစ်တယ်ကျွန်တော်တို့ကတခါတည်းမှာအဲ့ဒါကိုနားမလည်ဘူးအရှိပိုင်းမှာဖတ်ခဲ့တဲ့ဒီမဿဲနဲ့လုကာတို့မှာဖတ်ခဲ့တဲ့ကျမ်းစာတွေမှာဆိုရင်လေဖယားသခင်သည်ပေးကမ်းခြင်းအကြောင်းကိုပဲပြောတယ်ဒါပေမဲ့လို့ပြောတဲ့အခါမှာငွေချင်းအကြောင်းတော့မပါဘူးကျန်တဲ့ဆော့ဆော့ပြောတရားစင်ခြင်းနေခွင့်လွတ်ခြင်းနေဒီအကြောင်းအရာတွေကိုပေးကမ်းတတ်ဖို့ပြောတယ်နှုတ်ရှာပါဇက်ကနေကောင်းတဲ့အရာတွေကိုပေးကမ်းတတ်ဖို့ပြောပေမဲ့အဲ့ဒီပြောတဲ့ထက်မှာငွေချင်းတွေလည်းမပါပေမဲ့သူပြောသွားတဲ့အတိကအချက်ကစိတ်သဘောကိုပဲပြောနေတာဖြစ်တယ်ကျွန်တော်နှလုံးသားကိုပဲပြောနေတယ်ကျွန်တော်ရဲ့နှလုံးသား attitude ကျွန်တော်ရဲ့စိတ်သဘောအလိုဆန္ဒကိုပဲဥတည်နေတယ်ဆိုတော့ကိုတွေ့ရလိမ့်မယ်အတော့တရားဟောကြခန်းကြီး15မှာကျွန်တော်တို့စိတ်သဘောနော်စိတ်သဘောနှစ်မျိုးအဓိကတွေ့ရတယ်ပထမတစ်ခုကတော့ကျွန်တော်တို့ရဲ့အသက်တာဒီမှာတေချာပေါက်ဖျားခဲ့အလိုမရှိတဲ့စိတ်သဘောဖြစ်တယ်ငင်းဆန်ရမယ့်စိတ်သဘောဖြေပြတ်အဲ့စိတ်သဘောကဖြေရှင်းရမယ့်စိတ်သဘောဖြစ်ဒီတိုင်းထားလို့မရဘူးဖျားဘာကြောင့်လဲဖျားမကြိုက်ဘူးဖျားမနစ်သက်ဘူးအဲ့တော့ဖြေရှင်းရမယ့်စိတ်သဘောတတ်တတ်နှစ်မျိုးရှိတယ်ပြီးရင်ကျွန်တော်တို့ရဲ့အသက်တာဒီမှာတိုးတက်ရမယ့်စိတ်သဘောနောက်ထပ်နှစ်မျိုးလည်းရှိပြန်တယ်ဆိုစုစုပေါင်းအဓိကနှစ်ချက်ပေါ့တစ်ချက်မှာနှမျိုးစီတစ်ချက်မှာနှမျိုးစီဆိုတော့ဒီချမ်းစာလေးတွေကနေပါတဲ့စိတ်သဘောဖြစ်ပါတယ်ဟောဒီချမ်းစာဒီငွေချင်းနဲ့ပတ်သက်ပြီးပေးကမ်းတဲ့အကြောင်းအရာကိုပြောတဲ့အခါမှာသူသမီးဒီမှာရှိနေတော့သူတရားစီတိုင်းကခါလေငွေချင်းနဲ့ပတ်သက်တဲ့အရာတွေပေါ့နော်ငွေချင်းနဲ့ပတ်သက်တဲ့အရာတွေကိုစဉ်းစားတဲ့အခါမှာမှန်ကန်တဲ့စိတ်သဘောနဲ့ပေးကမ်းတတ်ဖို့ရန်ဘုရားရှင်အလိုရှိတယ်ဟာလေလုယာဆိုတော့ဖြစ်ရှင်းရမယ့်စိတ်သဘောအရင်ဆုံးဒီနေရာပြပြောမယ်ဆိုရင်ဘုရားသခင်မနစ်သက်သက်စိတ်သဘောငင်းဆန်ရမယ့်စိတ်သဘောနှစ်မျိုးမှာပထမတစ်ချက်ကအတ္တကြီးတဲ့စိတ်သဘောဖြစ်တယ်။အင်္ဂလိပ်လိုဆိုရင်တော့ selfish heart အတ္တကြီးတဲ့စိတ်သဘောဖြစ်တယ်။ဒါပေမဲ့အတ္တကြီးတဲ့စိတ်သဘောကိုကျမ်းစာထဲမှာဘယ်လိုပုံစံနဲ့တွေ့ရလဲဆိုရင်နော်ကိုယ့်အတွက်ပဲစဉ်းစားနေတဲ့ဒီစိတ်သဘောပေါ့နော်။ဘယ်လိုပုံစံနဲ့တွေ့ရလဲဆိုရင်15အငယ်6မှာသင်စိတ်နှလုံး၌စိုးညစ်သောသဘောရှိ၍ပထမနှစ်တည်းဟုသောလူရနဲ့နီးပြီဟူအောင်မေလျက်အတူတကွာဖျက်အောင်ထိုဆင်းရဲသောညီအကိုကိုမနာလိုသောစိတ်ရှိ၍ဘာမျှမပေးဘဲနေလင်သူသည်သာဝရဖျားအောင်အော်ဟစ်သဖြင့်သင်၌အပြစ်မရောက်မီအကြောင်းတည်ပြုလော့အဲ့တော့ဒီနေရာမှာတွေ့ရတဲ့သူ့ရဲ့စိတ်သဘောက wicked heart ဆိုတဲ့အရာလေးကိုတွေ့ရလိမ့်မယ်နော် wicked be well not lest there be a wicked thought in your heartwicked thought အဲ့တော့ကျွန်တော်ရဲ့နှလုံးသားထဲမှာရှိတဲ့အရာကိုနော်ကျွန်တော်ရဲ့အတွေးခေါ်ထဲမှာစဉ်းစားလိုက်တဲ့အရာအပြင်ဒီကျမ်းစာလေးကချိတ်ဆက်ပေးထားတယ်ဒါကြောင့်မလို့ကျမ်းစာထဲမှာနှလုံးသားစိတ်နှလုံးဆိုတွေ့ရင်ကျွန်တော်တို့အတွေးခေါ်လဲပါတယ်ဆိုတာကိုသတိရစေချင်တယ်ဆိုတော့နောက်တစ်ခုကဘာလဲဆိုတော့မနာလိုတဲ့စိတ်တဲ့အဲ့တော့ဒီအရာလေးကိုကြည့်လိုက်မယ်ဆိုရင်ဒါရိုးရိုးလေးပဲအတ္တကြီးတဲ့စိတ်ဆိုတာဘာကိုပြောနေလဲဆိုရင်စိုးညစ်တဲ့စိတ်ကိုပြောနေတာဖြစ်တယ်
မနာလိုတဲ့စိတ်ကိုပြောနေတာဖြစ်တဲ့ဒါနော်ကျွန်တော်တို့ equation ချလိုက်မယ်ဆိုတော့ဒီသဘောကိုတွေ့ရတယ်အဲ့ဒါကြည့်တဲ့စိတ်ဆိုတာဘာလဲဆိုညစ်တဲ့စိတ်မနာလိုတဲ့စိတ်အဲ့တော့မနာလိုခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်သိတဲ့အရာတစ်ခုပေါ့လေပြောပြချင်တယ်အဲ့တော့မနာလိုခြင်းဆိုတဲ့အရာကဘယ်ချိန်မှအများသောအဖြစ်ဖြစ်တယ်လဲဆိုတော့ Facebook ကြည့်တဲ့ချိန်မှဖြစ်တတ်တယ်ဆိုမမြင်ရရင်လူတွေကမနာလိုမဖြစ်ဘူးဘာမှမသိရရင်လည်းဘာမှမဖြစ်ဘူးမြင်ရကြားရသိရပြီဆိုရင်မနာလိုရမ်းဖြစ်တယ်အဲ့တော့ Facebook ပေါ်မှာတင်တဲ့ကိုယ်တငယ်ချင်းတွေရဲ့ post တွေကြီးကြီးလိုက်စင်ရဆုပ်ပြတ်တဲ့ပုံတွေဘယ်သူမှမတင်ဘူးမလှလောက်အောင်ပုံတွေကိုပြင်ပြီးတင်တယ်ကိုယ်ကားမဟုတ်ပေမဲ့လည်းသူများကားနဲ့တပ်ပုံရိုက်ပြီးတင်တယ်အလှဆုံးဖြစ်အောင်လုပ်ပြီးတော့တင်တဲ့ခါကျတော့အစ်စ်မှန်တော့မဟုတ်ပေမဲ့ Facebook ပေါ်မှာကျအရင်လှသွားတာရှိတယ်အဲ့တဖွဲသက်သက်ရှိတယ်အပြင်မှာအဲ့လောက်အသားမဖြူဘူးဒါပေမဲ့ Facebook ပေါ်မှာအရင်ဖြူဖွေးနေတာပဲသူကကြောင့်ဆရာမဆိုရင် तू เนาะဓာတ်ပုံတွဲရရင် तू อ่ะเนาะ तू เนี่ยဓာတ်ပုံတွဲရိုက်တဲ့သူတွေက तू อ่ะဓာတ်ပုံရိုက်တဲ့သူတွေရဲ့သဘောတရားကသူတို့ရဲ့ဓာတ်ပုံပဲသူတို့ကကြည့်တာသူတို့ရဲ့ပုံပဲသူတို့ကြည့်တာဘေးကလူကိုသိစိတ်မစင်စားဘူးဓာတ်ပုံရိုက်လိုက်တယ်ပြီးရင်ဘေးနားမှာနှစ်ယောက်သုံးယောက်ပါလေကိစ္စမဖြစ်ဘူးသူ့ပုံပဲသူကြည့်တယ် तू တေချာဖျက်ကြည့်တယ်ဘာလို့နေလဲပေါ့ပြင်သူပြင်နေအဲ့ထက်မှ application နဲ့ပြင်ရင်းကနေပြီးတော့တခါနဲ့เนาะသူရအသားနေဖြူလာအောင်လုံရင်းကနေပြီးတော့ဘာဖြစ်လဲဆိုဆီယမမဆီယမကဘေးကဓာတ်ပုံတွေပါတွဲရိုက်ထားရင်ဆီယမမမျက်ခုံးမွေးတွေပါပျောက်ပျောက်သွားတယ်တခါတည်းသူအသားကဖြူုံနေမကဘူးသူကလင်းထိန်တောက်ပါပြီးတော့ကိုမိမမှန်းတော့တခါတည်းသိမမှန်းမိတော့ဘူးသူများကတခါသူ့ကိုတက်နေပါလှုပ်လှုပ်ထားတာဆိုတော့ Facebook မှာပေါ်လာတဲ့ပုံတွေကအစ်စ်မှန်မဟုတ်တဲ့ခါကြတော့ကြည့်လို့အရင်ကောင်းနေတယ်။သူကပျော်ရွှင်တဲ့ပုံကိုတွေ့ရတယ်။စားတောက်နေတာတွေ့ရမယ်။ဟာအဝတ်စားတွေကအစလက်ဝတ်ရည်နာတွေကိုတွေ့ရလိမ့်မယ်။ခရီးထွက်နေတဲ့ຢာတွေကိုတွေ့ရလိမ့်မယ်။အဲ့ချိန်မှာကိုကအခန်းထဲမှာဖြစ်နိုင်တယ်။ငွေကြေးအဆင်မပြေတာဖြစ်နိုင်တယ်။သူတို့လိုမစားနိုင်တာလည်းဖြစ်နိုင်တယ်။ကြည့်ကိုရဲ့ငွေချင်းကဟိုမှာကောင်းစားနေတဲ့ပုံစံတွေ့ရပြီးပျော်တဲ့ပုံစံတွေ့ရမှစိတ်ထဲမှာကလိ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 ဖြစ်တယ်။ငါကြဘာလို့မဖြစ်တာလဲ။အဲ့ဒီຢာလေးကဘာကိုဖြစ်စေလဲဆိုရင်မနာလိုတဲ့စိတ်ကိုဖြစ်စေတယ်။မနာလိုရဲ့စိတ်သဘောဆိုတာဘာလဲဆိုအခုသူ့မှာဖြစ်နေတဲ့ຢာဒီတကယ်တော့ငါစီမှာဖြစ်ရမှာဘာကြောင့်သူ့စီမှာဖြစ်နေလားဖြစ်နေတာလဲဆိုစိတ်သဘောဖြစ်တယ်ဒါကျွန်တော် definition ဖွင့်တာမနာလိုခြင်းဆိုစိတ်သဘောကဘာလဲဆိုရင်တစုံတစ်ယောက်သောသူရဲ့အတ္တတာထဲမှာဖြစ်နေတဲ့မင်္ဂလာတွေဟာတကယ်တော့ငါစီမှာလည်းဖြစ်ရမှာဘာကြောင့်သူကငါ့ထက်ပို့ပြီးတော့ကောင်းစားနေတာလဲပို့ပြီးတော့အဲ့လိုမျိုးမင်္ဂလာဖြစ်နေရတာလဲဆိုတော့သူဝမ်းမြောက်နေတဲ့ຢာသူကောင်းစားနေရကိုယ့်ထက်ပိုတာလွန်နေတဲ့အရာတစ်ခုလို့ထင်တဲ့အရာကိုဘဝသက်တာထဲမှာမဖြစ်တဲ့အရာတစ်ခုသူ့ဘဝထဲမှာဖြစ်နေတဲ့အရာကိုမြင်ရတဲ့ခါမှာတကယ်တော့ဒီကြည်စံသူနဲ့ငါနဲ့ကတငယ်ချင်းသူနဲ့ငါနဲ့ကအတူတူလောက်ပဲကျတော့ငါသက်တာထဲမှာဖြစ်မှာဘာကြောင့်သူ့စီမှာသွားဖြစ်တာလဲတကယ်တော့ငါအဲ့ခကြီးကငါထွက်နိုင်နေရမှာဘာကြောင့်သူကပဲအဲ့ခကြီးကိုရောက်နေရတာလဲဒီဝတ်စားမျိုးကငါလည်းဝတ်နိုင်ရမှာသူကဘာလို့ဒီချိန်မှာဝတ်နေရတာလဲစသဖြင့်လူတွေကသူ့ကိုချစ်လိုက်တာငါကိုကြဘာကြောင့်မချစ်တာစသဖြင့်အလိုလိုဒီအရာတွေကိုကြည်ရင်နဲ့မြင်ရင်နဲ့မနာလိုတဲ့စိတ်ဖြစ်လာတယ်အဲ့တော့တနည်းအားဖြင့်ပြောရမယ်ဆိုကိုယ်အတွက်ပဲစဉ်းစားနေတဲ့စိတ်သဘောဖြစ်တယ်။ငါအတွက်ဖြစ်ရမှာငါအတွက်ဖြစ်ရမှာငါအတွက်ဖြစ်ရမှာဒါငါကောင်းကြီးဖြစ်ရမှာဒါငါမင်္ဂလာဖြစ်ရမှာဘာလို့သူစီမှာဖြစ်နေတာလဲဘာကြောင့်ဒီလိုဖြစ်နေတာလဲစသဖြင့်အဲ့တော့အင်တာမအတ္တကြီးတဲ့စိတ်ဖြစ်တယ်။ဒါကြောင့်မချမ်းစာထဲမှာအတ္တကြီးသောစိတ်ကစိုးညစ်တဲ့အတွေးခေါ်ဖြစ်တယ်တဲ့မနာလိုတဲ့စိတ်သဘောဖြစ်တယ်တဲ့။ဒါကြောင့်ဘုရားသခင်ကျွန်တော်တို့ကိုငွေချင်းနဲ့ပတ်သက်ပြီးတော့အခုဒီတရားဟောအကျဉ်း15ထဲမှာသူတစ်ပါးကိုပေးကမ်းတဲ့အခါမှာဒီကိုချင်းကိုသင်ကပေးကမ်းတဲ့ခါမှာတဲ့အဲ့ဒီမနာလိုတဲ့စိတ်သဘောနဲ့မပေးရစိုးညစ်တဲ့အတွေးခေါ်သစ်စီရောက်လာတဲ့နိုင်နေတော့တဲ့မလုံရဘူးဒီຢာလေးကိုပြောနေတာဖြစ်တယ်တနာတဲ့စိတ်ကိုမချုပ်တီးပဲနဲ့သင်ရဲ့လက်ကိုလည်းမပိနေတဲ့သင်ရဲ့လက်ကိုသူ့အတွက်ကြည်ကြဲဖွင့်မှာဘလောက်တော့သူ့ကိုကောင်းကြီးပေးချင်းငားရအောင်လဲဆိုရင်သူရဲ့စင်ရဲ့ချင်းပျောက်တဲ့အထီအောင်မှချေးငားရမယ်အဲ့တော့ဒီနေရာမှာဆော့ဆော့ကျွန်တော်ဖတ်ခဲ့တဲ့အငယ်6လေးမှာဘာပါလဲဆိုတော့သတ္တပနှစ်တီးဟူသောလွတ်ရာနှစ်နီးပြီအဲ့တော့ဣတရာလူမျိုးမှာဘုရားခင်ပေးထားတဲ့ပြည့်ညတ်ချက်လေးရှိတယ်အဲ့ဒါကဘာလဲဆိုတော့စုစုပေါင်း9နှစ်မှာ6နှစ်ကတော့အလုပ်တွေလုပ်ရတယ်လေတွေလုပ်ရတယ်ပစ္စည်းဥစ္စာတွေကိုစုဆောင်ရတယ်ချေးငားခြင်းမှုတွေကိုပြုရတယ်ဒါပေမဲ့ချေးငားရင်းကနေပြီးတော့တခါတည်းသူကနော်ပြန်ပြီးတော့မဆက်နိုင်တဲ့အရာကြီးလည်းရှိတာပေါ့ဒါပေမဲ့9နှစ်မြောက်ရောက်လာပြီဆိုရင်သူမဆက်နိုင်တော့ဘူးဆိုရင်လည်းအကျွေးအားလုံးကိုလှုပ်ပေးရတယ်ဒီသဘောတရားကဒါဘုရားသခင်ကဣတရာလူမျိုးကိုတတ်မှတ်ပေးထားတဲ့နီလန်းဖြစ်တယ်တိုင်းနိုင်ငံမှာအဲ့လိုအသက်ရှင်မှာ
ဒီနေ့အဖြစ်ပြောမယ်ဆိုရင်မြေတွေကိုလည်းအနာပေးရတာပေါ့နော်စိုက်ပျိုးရေးလုပ်တဲ့ခါမှာမြေတွေကိုအနာပေးရတယ်ဆိုတော့အခုနောက်ပိုင်းမှာသိပ္ပံပညာရှင်ကလေ့လာတဲ့ခါကျတော့မြေဆိုတာအနာပေးရမယ်ဆိုတော့သိလာကြတယ်မြေကိုအနာမပေးဘူးဆိုရင်မြေစီကုန်ခန်းပြီးတော့အထွက်မတိုးတော့ဘူးမြေကိုတစ်နှစ်နာပေးလိုက်တဲ့ခါမှာနောက်ပြန်ပြီးတော့လှုပ်ဆောင်တဲ့ခါမှာပို့ပြီးခဲ့တဲ့ပထမ6နှစ်ထက်ပို့ပြီးတော့သူကအထွက်တိုးတဲ့သဘောတရားတွေလည်းတွေ့ရတယ်ဆိုဖျားကမြေကြီးကိုဖန်ဆင်းထားတဲ့ခါမှာသူဖန်ဆင်းခြင်းကိုသူကောင်းကောင်းနားလေတယ်။ကျွန်တော်သိပ္ပံပညာတွေကအခုမှပဲရှာဖွေတွေ့ရှိတာဖြစ်တယ်။ကျမ်းစာထဲမှာဖျားက9နှစ်မြောက်မှာနားရမယ်ဆိုတဲ့အထက်မှာဘာလဲပါလဲဆိုအကျွေးတွေကိုလွတ်ပေးရမယ်ဆိုတဲ့အရာလဲပါတယ်။ပြန်မတောင်းနဲ့တော့အကုန်လုံးအကျွေးတွေကိုမတောင်းနဲ့တော့ဆိုတဲ့အခါဖြစ်တော့ဖြစ်ချင်တော့ဒီကျမ်းစာလေးကဘယ်လိုသဘောလဲဆိုတော့6နှစ်မြောက်မှာမှလာပြီးတော့အကျွေးလာယူတာဖြစ်တယ်။ဘယ်နှယောက်ကအိုင်နီလန်းကိုတုံးခြင်းလဲ။ The city မှာနော်အဲ့လိုနီလာနဲ့ကျွန်တော်တို့ငွေကြေးတွေကိုပြင်ဆင်မယ်ဆိုရင်တော့6နှစ်မြောက်မှာလာပြီးတော့ပတ်စံချိမဲ့လူတွေများမယ်ထင်တယ်။အဲ့တော့သူတို့မချိခင်ကအိမ်လေးအရင်ဝယ်ထားလိုက်မယ်။လာတဲ့ခါမှာအခုဝယ်အိမ်ဝယ်လိုက်လို့ပတ်စံမရှိတော့ဘူး။အဲပြောလို့ရတာပေါ့။ဆိုတော့အဲ့ဒါတွေအားလုံးကဘာလဲဆိုရင်ね wicked thought ။စုံညတဲ့သဘောဖြစ်တယ်တဲ့။တင်းစီကိုလာပြီးတော့ချင်းကားတဲ့ညီကိုတယောက်အဆင်ပြေသွားမှာကိုတင်းမလို့လာဘူးနောက်ထပ်အရန်လဲနီးနေပြီဒီနှစ်မှာငါပေးလိုက်နောက်နှစ်ကပြန်ဆက်ရမှာဖြစ်ချင်တော့နောက်နှစ်က9နှစ်မြောက်ဖြစ်နေတယ်အကျွေးလွှတ်ရမယ်နှစ်ဖြစ်နေတယ်ဒုက္ခပဲဒီတစ်နှစ်အတွင်းမှာချက်ချင်းပြန်မပေးရင်တော့ငါရဲ့ငွေကြေးတွေဆုံးရှုံးပါပြီဆိုတဲ့စိတ်တဘောနဲ့နီးမျိုးစုံလှက်ပတ်ပြီးတော့ချင်းငါလို့မရအောင်အကြံဖန်တွေလုံမှာဆိုးတဲ့အတွက်ကြောင့်မလို့ဘုရားသခင်ကတတိပေးတယ်စိုးညစ်တဲ့စိတ်တဘောတင့်စီကိုမရောက်လာစေနဲ့ဒါကြောင့်မို့ကျွန်တော်တို့ပေးကမ်းခြင်းနဲ့ပတ်သက်ပြီးဆိုရင်ဓမ္မဟောင်းပဲဖြစ်ဖြစ်ဓမ္မသစ်ပဲဖြစ်ဖြစ်ဘာကိုပဲအတိတ်ကပြောနေလဲဆိုရင်စိတ်နှလုံးကိုပဲပြောနေတယ်ပမာဏကိုမပြောဘူးစိတ်နှလုံးကိုပဲပြောနေတယ်နှစ်ကောခန်းကြီးကိုငယ်6ကနေခွန်မှာအနေငယ်သောမျိုးစေ့ကိုကျဲတော်သူသည်စပါးအနေငယ်သာရိပ်ရမည်များစွာကျဲတော်သူသည်များစွာရိပ်ရမည်ဟုမှတ်ကြလော့လူတိုင်းကိုလိုလျောက်လှူရဤနှမျောသောစိတ်နှင့်မလှူရမလှူဘဲမနေရဟုစိတ်ထင်နှင့်မလှူရအကြောင်းမူကားစေနာစိတ်နှင့်လှူသောသူကိုသာဖျားသခင်နှစ်သက်တော်မူ၏ဒီချမ်းစာကနေပြီးတော့ကျွန်တော်တို့သိရတဲ့အချက်လေးတစ်ချက်ရှိပါတယ်အဲ့ဒါကတော့မလှူဘဲငါနေရင်တော့လူတွေကငါ့ကိုကြည်နေတော့မှာပဲမလှူဘဲမနေရင်တော့ငါကောင်းကြီးရမှာမဟုတ်ဘူးထင်တယ်ငါနည်းနည်းတော့လှူလိုက်မယ်ဒါမှငါကောင်းကြီးရမယ်ဆိုတော့ကျွန်တော်တို့ကတစ်ခါတည်းမှာဖျားเจ้าနေမှာခံယူရတဲ့နှုတ်ကပတ်တော်တွေကပေးမှရမယ်ဆိုတော့ခံယူချက်တွေဖြစ်လာတဲ့အခါမှာကျွန်တော်တို့ရဲ့ငွေချေးပိုင်းဆိုင်ရာလှူဒန်းခြင်းဟာရည်ရွယ်ချက်ကဘာဖြစ်လာလဲဆိုတော့ကောင်းကြီးရဖို့ဖြစ်လာတယ်။ကောင်းကြီးမိုးတွေရွာနေပြီဟာလေလို့ရ။ဘာသဘောလဲမသိဘူးကျွန်တော်တရားဟောတိုင်းမိုးရမ်းရွာတယ်။တနေ့ချိန်လုံးဝမရောက်ကျွန်တဲ့ service တွေအားလုံးအဆင်ပြေတယ်။ကျွန်တော်တရားဟောပြီဆိုရင်မိုးကရိုးရိုးရွာတာမဟုတ်ဘူး။အားစပါစရွာတယ်။ဒါချင်းလို့ပြောတာ။အားစားပါစားအားရပါရပဲဟာလေလုယာအထူးသဖြင့်ဘယ်အချိန်မှလဲဆိုရင်အဲ့ဒီကောင်းကြီးမင်္ဂလာအကြောင်းပြောတဲ့အချိန်မှဟာလေလုယာနှမျောတဲ့စိတ်နဲ့မလှူရဘူးတဲ့ကိုယ့်အကိုပြန်မေးပဲကိုယ့်အကိုပြန်စဉ်းစားကြည့်ပါနှမျောသောစိတ်နဲ့ဘယ်နှချိန်လှူခဲ့ပြီးပြီလဲဒါမှမဟုတ်ရင်ကျမ်းမာခြင်းလို့ချမ်းသာခြင်းလို့ကောင်းကြီးဖြစ်ခြင်းလို့မင်္ဂလာရှိခြင်းလို့ဘယ်နှချိန်လှူခဲ့ပြီးပြီလဲတခုခုဖယားငါကိုပြန်ကောင်းကြည့်ပေးမှာပဲဆိုရင်လိုချင်တဲ့စိတ်နဲ့ဘယ်နှယောက်လှူခဲ့ပြီးပြီလားသူပြင်ဆယ်ဖို့တဖို့အကြောင်းကိုကျွန်တော်တို့တရားတွေဟောတဲ့အခါမှာဆယ်ဖို့တဖို့ဆိုတာကသူကလမ်းနှလမ်းကိုသူကပေါ်ပြထားတာဟုတ်တခုကတော့ချိန်ချင်းနဲ့ဆိုင်နေတဲ့သူကဖယားသခင်ရဲ့ငွေချေးကိုဓမြတိုက်တယ်လို့ယူတဲ့သဘောတက်ရောက်တယ်နောက်တခုကကျတော့ဆယ်ဖို့တဖို့မှန်တဲ့လူကြတော့လေကောင်းကင်ဘရင်ပေါက်ကိုဖွင့်တယ်ဆိုတော့ဖယားကလည်းပြောတယ်ကောင်းကြီးမင်္ဂလာအကုန်သွန်းလောင်းမယ်မသွန်းလောင်းဘူးဆိုတာစုံစမ်းကြည့်ပါတဲ့ဆိုတော့ကျွန်တော်တို့ကဆယ်ဖို့တဖို့လှူတဲ့အခါမှာตัวตะคาลีส่งซ้านน่ะတော့မဆိုးပါဘူးဒါပေမဲ့ तू อ่ะลาနိုင်ส่งซ้านနေတယ် तू อ่ะဖះเซဘုတ်ဘုတ်ပေးပြီเนาะကောင်းကြီးเนาะကျွန်တော်ဘက်ကတော့ပြီးသွားပြီကိုရောဘက်ကပဲကြံတော့တယ်ကျွန်တော်ဘက်ကပေးပြီကိုရောဘက်ကပြင်ပေါက်ဖွင့်တော့ကောင်းငင်ပြင်ပေါက်တွေဖွင့်မယ်အကုန်စင်တာကိုရောအချမ်းကျွန်တော်အချမ်းတော့ကျွန်တော်ပြီးသွားပြီဆိုတော့เซဘုတ်ဘုတ်ရဲ့ဦးတီချက်ကဘာဖြစ်လာလဲဆိုပြီးဆိုတော့ကောင်းငင်ပြင်ပေါက်ဖွင့်မှုကိစ္စဖြစ်လာတယ်ကောင်းငင်ပြင်ပေါက်ဖွင့်တယ်ဆိုတော့အခုမိုးရွာနေတာကိုပြောတာနော်သူကနားလည်အောင်ပြောပြတာပါကောင်းကင်ပရင်ပေါက်ဖွင့်နေဆိုတာဖခင်ကသူ့နီလန်းနဲ့ငါကောင်းကြီးပေးမယ်လို့ပြောတာအဲ့သူ့နီလန်းဟာငွေကြေးဟုတ်ချင်မှဟုတ်လိမ့်မယ်တင်ချမ်းမာနေတာလဲကောင်းကြီးမင်္ဂလာပဲငွေမကုန်ဘူးဒီခါဒီငွေရမ်းရှာတယ်တလားတယ်နဲ့ဆေးရုံကအကုန်ပြန်သိမ်းသွားတယ်
ကိုကငါးနှစ်လောက်ဆုထားတဲ့ငွေကြေးတစ်လတည်းနဲ့ဆေးရုံကတိမ်သွားအောင်စီးပွားရေးသမားကြီးလက်ထက်ရောက်သွားအောင်ဆရာဝန်ကြီးလက်ထက်ရောက်သွားအောင်ဒါမျိုးတွေဖြစ်တတ်တယ်ကျမ်းမာနေတာလဲဖခင်ကောင်းကြီးဖြစ်တယ်ဟာလေလုယအဲ့ဒါသူနီလန်သူနီလန်ဂျိတ်တချင်းနေခံစားနေရတာလဲအဲ့ဒါလက်ကောင်းကြီးမင်္ဂလာပဲအာမင်အဲ့မကျွန်တော်တို့ကမဟုတ်ဘူးငွေပေးရင်သူကငွေရချင်တယ်ဒီလိုလဲတရားတွေဟောကြသေးတယ်ငွေချဲတဲ့လူကငွေရတယ်ဆိုတော့ကျွန်တော်တို့အဒီယာတွေကမမားတယ်လို့ကျွန်တော်ပြောနေတာမဟုတ်ဘူးเนาะအဲ့ဒီနှုတ်ကပတ်တော်တွေပေါ်မှာကျွန်တော်တို့ကနားလေတဲ့ပုံစံမှားတာရယ်ဆရာတွေကတရားဟောချက်မှာလိုအပ်ချက်တွေရှိသွားတာတွေရောက်ကြောင်းမလို့ကျွန်တော်တို့ဒီဘုရားသခင်ရှင်ကိုချင့်ကပ်တိုင်းမှာအလှဒါနကိုပေးတဲ့အခါခါတိုင်းမှာစိတ်တဘောကမမှန်တော့ဘူးဒါကြောင့်ဘုရားကစိတ်တဘောမှန်ဖို့ရန်အတွက်နှမျောတဲ့စိတ်ရှိရင်ကျွန်တော်ပြောရင်လူမနေနဲ့ဘာကောင်းကြီးမှဖြစ်မှာမဟုတ်ဘူး။ဒါမှမဟုတ်ဒီချမ်းသာကနေကျွန်တော်သိရတဲ့အရာတစ်ခုကဘာလဲဆိုတော့စေတနာစိတ်နဲ့လှူသောသူကိုသာဖခင်ကကောင်းကြီးပေးမှာဖြစ်တယ်။ဟာလေလုယ။ဖခင်ကနှစ်သက်တာဖြစ်တယ်။ဒါကြောင့်တနည်းအားဖြင့်ပြောမယ်ဆိုအလှူပေးတဲ့သူတိုင်းကိုဖခင်ကောင်းကြီးမပေးဘူး။စေတနာစိတ်တနည်းအားဖြင့်မှန်ကန်တဲ့နှလုံးသားနဲ့ပေးသောသူကိုဖခင်ကောင်းကြီးပေးတယ်။ဒါဆိုရင်ငွေချေးပမာဏကအဓိကလားနှလုံးသားကအဓိကလား။ဒါမှမဒီလိုတော့မလောက်ကြနဲ့တော့။ဖျားသခင်ကျွန်တော်နှလုံးသားကိုကိုရောကိုပေးပါတယ်။ပြင်ပါလူငွေမှလည်းပါမလား။ကျွန်တော်တို့ရဲ့နှလုံးသားဆိုတာကျွန်တော်တို့ရဲ့လှုပ်ဆောင်ချက်အပြင်ပေါ်ပြရတာဖြစ်တယ်။အာမင်။ပစုံတယောက်သောသူကိုချစ်တယ်ဆိုရင်အဝေးကနေပြီးတော့နှလုံးသားကိုပေးတယ်နော်ချစ်တယ်နော်ပြောနေလို့မရဘူး။ချစ်တဲ့အကြောင်းလေးတော့ပြရတယ်။လက်ဆောင်ပါညာပေးရတယ်။စကားလေးတော့ပြောရတယ်မဟုတ်ဘူးလား။တနည်းအားဖြင့်ပြောမယ်ဆိုရင်နှလုံးသားထဲမှာချစ်တယ်ဆိုတဲ့အကြောင်းအရာတွေကိုလက်တွေ့မှာပေါ်ပြရတယ်။ကြောင့်တဲ့ဖျားကိုချစ်တယ်ဖျားပေါ်မှာတကယ်ကိုစိတ်အားကြီးတယ်ဟောတကယ်ကိုစေတနာစိတ်ပါတယ်ဆိုရင်အဲ့လူကမလှူပဲလဲမနေနိုင်ကြတော့ဘူးသူအဲ့လိုရှိတယ်ကြောင့်ဖျားသခင်ကျွန်တော်တို့ရဲ့အသက်တာထဲမှာသူကငွေချေးကိုတောင်းဖို့ဖျားသခင်စိတ်ဝင်စားဘူးသူတောင်းတာနှလုံးသားဖြစ်တယ်ဘာကြောင့်လဲအဲ့နှလုံးသားမှန်ရင်နှလုံးသားကိုရရင်အကုန်လုံးရတယ်ဆိုတာဖျားသိထားတယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ကလည်းဖျားစီချင်းကတ်တဲ့ခါမှာဖျားစီကငွေချေးကိုမျောတာမဟုတ်ဖျားနှလုံးသားကိုရဖို့ဖြစ်တယ်အာမင်ဟေးဖျားသခင်ကိုရရင်အကုန်ရတာပဲမဟုတ်ဘူးလားဖျားသခင်နှစ်သက်တဲ့ဆိုရင်ကျွန်တော်တို့တဏ္ဍာမှာကောင်းကြီးဖြစ်တာပဲမဟုတ်ဘူးလားအာမင်ဒါကြောင့်ဖျားရှင်နှစ်သက်တော့အတ္တဓာဖြစ်ဖို့လိုတယ်ဖျားရှင်နှစ်သက်တော့ပေးကမ်းခြင်းဖြစ်ဖို့လိုတယ်ဖျားရှင်နှစ်သက်တော့အလူဒါနဖြစ်ဖို့လိုတယ်ဟာလေလုယာဖျားသခင်ကတကယ်တော့ပေးကမ်းခြင်းဆိုတဲ့အရာကိုပြင်ဆင်တာကကျွန်တော်တို့အတွက်ဖြစ်တယ်သူတို့မဟုတ်ပါဘူးကောင်းကင်မှာကျွန်တော်တို့ရဲ့ငွေကြေးလည်းမလိုပါဘူးအထူးသဖြင့်ဒီချင်းသေးရုပ်တွေဖရားမလိုဘူးစဉ်းစားကြည့်ဖရားဘယ်လိုသုံးပါလဲကောင်းကင်ပေါ်မှာဖရားသခင်ကတခါအလင်းဖြစ်စေဆိုပြီးတော့ဖန်ဆင်းထားတော့ကောင်းကင်ပေါ်ရဲ့အလင်းကနည်းနည်းများတော့မီတာပေးရလဲကျွန်တော်တို့ထက်ပိုများတယ်အဲ့တော့ငါမင်းတို့ရဲ့ငွေကြေးလိုတယ်ငါဘေးတွေဆောင်ရအောင်မယ်မရှိဘူးကျွန်တော်တို့ပဲဆောင်ရတာဘေးကဖယားသခင်တို့ကျွန်တော်တို့ရဲ့ငွေချေးကိုမလိုအပ်ဘူးဒါပေမဲ့အဲ့ဒီငွေချေးအားဖြင့်ကောင်းကြီးမင်္ဂလာဖြစ်ဖို့ဖယားကလမ်းကိုပြင်ဆင်တာဖြစ်တယ်အာမင်ကျွန်တော်တို့သူ့ဘုံမှာချစ်တဲ့အရာသူ့ဘုံမှာစေနာစိတ်အားဖြင့်ကိုးကွယ်ခြင်းဆိုတဲ့အရာကိုငွေချေးအားဖြင့်ပေါ်ပြလို့ရအောင်နီလန်းကိုပြင်ဆင်ထားတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အသင်းတော်မှာကျွန်တော်တို့အလူငွေချေးနဲ့ပတ်သက်ပြီးပြောတဲ့အခါမှာအခုချိန်မှာကျွန်တော်တို့အားလုံးငွေချေးနဲ့ကိုးကွယ်ရအောင်အဲ့လိုပြောလို့ရှိတယ်ငွေချေးနဲ့ကိုးကွယ်ရအောင်အဲ့ဒီလိုမျိုးပြောလို့ရှိတယ်ဘာကြောင့်လဲငွေချေးနဲ့ကျွန်တော်တို့လှူလိုက်ချင်ရမဖြစ်မနေလှူရမှာမဟုတ်ဖ ೇನೆ မဖြစ်မနေလှူရမှာမဟုတ်ဖ ೇನೆ စေနာစိတ်အားဖြင့်လှူဖို့ဆိုတဲ့အရာဖြစ်တယ်ဟာလေလုယစေနာစိတ်ဆိုတဲ့အရာပါလာပြီဆိုတော့သူကဆယ်ဖို့တဖို့ဆိုတော့မစင်စားတော့ဘူးဆယ်ဖို့တဖို့ကအရန်နေတယ်လို့ပဲသူစင်စားတော့တယ်ဒါကြောင့်မို့ကျွန်တော်တို့ဆယ်ဖို့နှစ်ဖို့ဆိုတဲ့အဖွဲ့တွေတွေ့ရတယ်သုံးဖို့ဆိုတဲ့အဖွဲ့တွေတွေ့ရတယ်လိုအပ်ရင်လိုလိုက်တော့အကုန်လုံးရောင်းမယ်လှူမယ်ဆိုတဲ့အဖွဲ့တွေလည်းတွေ့လာရတယ်ဘာကြောင့်ဒီလူတွေလှူနိုင်တာလဲဒီလောက်တန်ဖိုးရှိတဲ့ပစ္စည်းတွေကိုဒီလောက်ထိဆွဲမဲ့ဆရာကောင်းတဲ့အရာတွေကိုလှူနိုင်ရတာလေလို့စဉ်းစားတဲ့အခါမှာတို့ဒီတို့ရှိတဲ့ထဲကနေပြီးတော့ဖဲ့ပြီးတော့လှူတာမျိုးမဟုတ်ဘဲနဲ့ရှိသမျှကိုအကုန်ပေးကြတာဖြစ်တယ်စေရနာစိတ်ပါလို့ဖြစ်တယ်ဒါကြောင့်မလို့ဒီနေ့အေလီယာတို့အေလိရှဲတို့ရဲ့အသက်တာထဲမှာတွေ့ခဲ့တဲ့မဟုတ်ဆိုးမတွေရဲ့အသက်တာကိုကြည့်လိုက်တဲ့အခါမှာတခါတည်းတို့တွေဟာရှိတဲ့ထဲကနေပြီးတော့ဟိုတို့စီကိုရောက်လာတဲ့ဖယားသခင်ရဲ့လူဖြစ်တဲ့အေလီယာတို့အေလိရှဲတို့ကိုရှိတဲ့ထဲကနေဖဲ့ပေးတာမဟုတ်ဘဲနဲ့တို့စားစရာဒါပဲကျန်တယ်အကုန်လုံးကိုပေးတာဖြစ်တယ်ဟာလေလုယာ။ဘာကြောင့်လဲစေတနာစိတ်ကြောင့်ပေးနိုင်တာမဟုတ်ရင်တော့ငါ့အတွက်လည်းချမ်းရအောင်မယ်ဆိုတဲ့အရာလေးကရှိနေအောင်ပါ။ဒါကြောင့်နှလုံးသားကိုရရင်အဲ့ဒါအကုန်ရတာပဲ။ကြောင့်ဘုရားသခင်ကြီးကျွန်တော်တို့ရဲ့နှလုံးသားကိုအပိုင်လိုခြင်းနဲ့ဖျားဖြစ်တယ်။အဲ့ဒီလိုပဲကျွန်တော်တို့အတွက်အရေးကြီးဆုံးသိထားဖို့လိုတယ်။ငါတို့ဘုရားသခင်နှလုံးသားကိုရဖို့လိုတယ်အာမင်။ကြောင့်တစ်ပတ်ဝန်းကျင်မှာကြည့်လိုက်ပါ။ကောင်းကြီးမင်္ဂလာဖြစ်နေတဲ့ယုံကြည်သူတွေရဲ့အသက်တာဟာ
ဘုရားသခင်နှလုံးသားကိုဂိုင်လှုပ်နိုင်တော်သူတွေဖြစ်တယ်။ဘုရားသခင်ကိုလှုပ်ရှားစိတ်လှုပ်ရှားစေတဲ့သူတွေဖြစ်တယ်။ဘုရားသခင်ကိုယဉ်ခုန်စေတဲ့သူတွေဖြစ်တယ်ဒီလိုပြောရမယ်အာမင်။ဒါကြောင့်သူတို့ရဲ့အလိုဆန္ဒပြည့်ဖို့ဘုရားသခင်ဘက်ကမလှုပ်ပေးနိုင်တာဘာတစ်ခုမှမရှိဘူးဆိုတဲ့အရာကိုတွေ့ရလိမ့်မယ်။ဒါကြောင့်နံပါတ်1ချက်ဒီချမ်းစာအပြင်မှာသိရလဲကျွန်တော်တို့ရဲ့အတ္တတော်တွေမှာနှမျောတဲ့စိတ်အတ္တကြီးတဲ့စိတ်စိုးညစ်တဲ့စိတ်တဘောတွေကိုဘုရားသခင်ကဖယ်ရှားစေခြင်းနဲ့ညှင်းဆန်စေခြင်းအာမင်။ဘယ်နှယောက်ကညှင်းဆန်ဖို့ဖယ်ရှားဖို့အစဉ်သင်းဖြစ်ပါသလဲကျွန်တော်လက်များကိုမြင်ချင်ပါတယ်ယုံကြည်ခြင်းနဲ့လက်ထောင်ပြီးတော့ဘုရားရှင်မှာဝန်ခံရအောင်ကျွန်တော်ကလိုက်ဆိုပါငါ့ရဲ့အတ္တဓာတ်ထဲမှာနှမျောတဲ့စိတ်ကိုညှင်းဆန်တယ်အတ္တသဘောတွေကိုညှင်းဆန်တယ်စိုးညစ်တဲ့သဘောတွေကိုညှင်းဆန်တယ်ငါ့ရဲ့နှလုံးသားသည်ကောင်းစားသောနှလုံးသားဖြစ်တယ်အာမင်ဟာလေလုယာဒုတိယစိတ်သဘောကတော့ဘာလဲဆိုတော့နှမျောတတ်တဲ့စိတ်သဘောဖြစ်တယ်ပြောကြည့်ပါနှမျောတတ်တဲ့စိတ်သဘောအင်္ဂလိပ်လိုဆိုတော့ grieving heart နော် grieving ဆိုတဲ့အရာကတော့နော်ဓာတ်ရိုက်တော့မဟုတ်ဘူးဒါပေမဲ့နှမျောသောစိတ်သဘောဆိုတဲ့အရာကစံစာထဲမှာဖော်ပြထားတယ်တရားဟောကြံခန်းကြီး15အငယ်10ကနေ17မှာအတူတူကဖတ်ကြပါစို့အကယ်စင်စစ်သူ့အားပေးရမည်ပေးသောအခါနှမျောသောစိတ်မရှိရအကြောင်းမူကားထိုဒါနကြောင့်သည်ဘုရားသခင်ထာဝရဘုရားသည်တင်ပြုတ်လေရာရာလှုပ်ဆောင်လေရာရာ၌ကောင်းချီးပေးတော်မူမည်တင်းနေရာပြည်၌ဆင်းရဲသားမပြတ်ရထို့ကြောင့်တင်းပြည်၌ဆင်းရဲငတ်မွတ်သောညီအကိုချင်းတို့အားတင်းဤလက်ကိုကြဲကြဲဖွင့်ရမည်အကြောင်းငါမှားထား၏အာမင်ကျွန်တော်ပြောပြခြင်းနဲ့ဘယ်နိုင်ငံမှာမှဆင်းရဲသားမရှိတဲ့နိုင်ငံဆိုတာမရှိဘူးကျွန်တော်တို့အရှိတော်အရှာမှာဆိုရင်တော့စင်ကာပူနိုင်ငံကအချမ်းသာဆုံးနိုင်ငံလို့ပြောရင်မမှားပါဘူးနော်အင်ဒိုနီးရှားတို့ဘရူနိုင်းတို့ဒါတွေလည်းတော်တော်ချမ်းသာကြပြီးတော့တနိုင်ငံလုံးအတိုင်းတာပေါ့အသူရဲ့သဘောတရားရလူတိုင်းအလောက်ကန်ရှိတဲ့အားလုံးပညာတက်ကြတယ်အာနော်သူ့နိုင်ငံသားတွေထဲမှာရှင်ရသားဆိုတဲ့အရာကိုမရှိသလောက်ပဲဒါပေမဲ့လည်းကျွန်တော်တို့ယထာဘူတာယုံနေပါသွားရင်နော်အင်ပတာမှာစမတ်ကြတဲ့ကောင်းစားတော်သူများကိုလည်းတွေ့ရတယ်လိုင်စင်နဲ့အမေကုမြန်မာပြည်မှာရှင်တောင်းစားတဲ့လူတွေလိုင်စင်လောက်ရမယ်ဆိုသတင်းတွေပါဖြစ်လို့စင်ကူမာကလမ်းပေးမှာတောင်းစားတဲ့သူတိုင်းသည်လိုင်စင်ရှိရတယ်ဒီခါလေးကျွန်တော်တို့နားကနေဖြတ်သွားတဲ့ခါမှာဖြတ်သွားကျွန်တော်တို့ကဖြတ်လျှောက်ရုံလောက်ပဲမဟုတ်ဘဲနဲ့ရက်ပြီးတော့နားထောင်ချင်လောက်အောင်တို့ music တွေကိုကျွမ်းကျင်ကြတယ်အမေတို့သုံးတဲ့ equipment တွေကဖျားချောင်းက brand တွေထက်တော်ပိုကောင်းနေတတ်တယ်သူရဲ့ skill နဲ့အတန်တွေကလည်းကောင်းသလားမသိဘူးဒီခါလေးငါဖျားချောင်းမှဒီလူတွေခေါ်ပြီး pressure ရှိဦးဆောင်ခိုင်းရင်တော့မှတော်တော်လေးပိုကောင်းမယ်လို့ခံစားမိတဲ့အချိန်တွေအများကြီးရှိတယ်အဲ့လောက်ထိအကြီးချင်းပြည့်တဲ့သူတွေဖြစ်နေပေမဲ့အဲ့ဒီတိုင်းနိုင်ငံမှာလည်းဆင်းရဲသောသူတွေရှိတာပဲဆိုတော့အသင်းတော်တွေထဲမှာလည်းအထူးမြန်မာပြည်မှာတော့ဆင်းရဲသောသူပုံများမယ်လို့ယုံကြည်တယ်အခုခေတ်ကာလမှာပုံများလာမယ်လို့ယုံကြည်တယ်ဒါပေမဲ့ဒါကိုနားလည်စေချင်တယ်ဒါဟာကျွန်တော်တို့အတွက်အခွင့်အရေးတစ်ခုဖြစ်တယ်ဘာအခွင့်အရေးလဲနှမျောသောစိတ်မရှိဘဲနဲ့ကိုညီမဆပေးကမ်းနိုင်ဖို့အခွင့်အရေးတစ်ခုဖြစ်တယ်နောက်တစ်ခုပြောချင်တယ်ဒီအခွင့်အရေးဟာကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာဖခင်သခင်ရဲ့မင်္ဂလာကိုဖြစ်စေတဲ့ဖခင်ကနှစ်သက်ရသောသူဖြစ်စေတဲ့အခွင့်အရေးတစ်ခုလည်းဖြစ်တယ်အာမင်။အဲကြောင့်အငယ်တစ်ဆင့်မှာဘလို့ရေးထားလဲပြန်ပြပေးပါအောင်။ပေးသောအခါနှမျောသောစိတ်မရှိရ။ပေးတဲ့အခါမှာနှမျောတဲ့စိတ်နဲ့လုံးဝမပေးပါနဲ့တဲ့။အဲ့ချိန်မှာပမာဏကိုလည်းမပြောဘူးနော်။အာမင်ဘလောက်ပေးမှမပြော။နှမျောအဲ့စိတ်နှလုံးကိုပဲဘုရားကအဓိကပြောတယ်။အဲ့ဒီစိတ်နှလုံးဟာဘာကိုဖြစ်စေလဲဆိုရင်မင်းပြုတ်လေရာရာမှာငါကောင်းကြီးပေးလို့ရတဲ့စိတ်တော်ဖြစ်တယ်တဲ့။ဝါကျွန်တော်တို့ရဲ့စိတ်တော်ဘယ်တော့မှရေးကြည့်တယ်ကျွန်တော်တို့ရဲ့အတ္တဓာတ်မှာတကယ်ကောင်းကြီးခံစားခြင်းလားတကယ်မျက်နှာသာရခြင်းလားကျွန်တော်တို့နေ့စဉ်အသက်ရှင်မှုထဲမှာဘုရားနှစ်သက်သောအတ္တဓာတ်နဲ့အသက်ရှင်ခြင်းလားပေးကမ်းခြင်းဟာအင်ပရမအရေးကြီးတယ်ဒါပေမဲ့အဲ့ဒီပေးကမ်းခြင်းရဲ့နောက်ွယ်မှာရှိရမယ့်အဓိကအချက်ကနှလုံးသားဖြစ်တယ်ပေးရမယ်ဆိုလို့ပေးတာမဟုတ်ဘူးပေးသင့်ပေးထိုက်လို့ပေးတာမဟုတ်ဘူးပုံနေလို့ပေးတာမဟုတ်ဘူးလူရှိမှကြားကောင်းအောင်ပေးတာမဟုတ်မျက်နှာလိုချင်လို့ပေးတာမဟုတ်ဘူးတကယ်ကိုတနာသောစိတ်နဲ့ချစ်သောစိတ်နဲ့ရဲ့ရောသောစိတ်နဲ့တခါလေနှမျောတဲ့စိတ်လုံးဝမရှိဘဲနဲ့ပေးတာဖြစ်တာဟာလေလုယာကျွန်တော်ပြောပြမယ်နှမျောတဲ့စိတ်သဘောဟာကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာဘလောက်တောင်ဆိုးစေလဲဆိုတော့မပေးခင်မှာလေသူကပြဿနာရှာတယ်အဲ့စိတ်ကဆရာတို့ကဖခင်ကြောင့်အဆောက်အဦအတွက်ပြောနေပြီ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 တစ်ပတ်လည်းမဟုတ်နှစ်ပတ်လည်းမဟုတ်အပတ်တိုင်းဖခင်ကြောင့်လာလာတဲ့တော့သူများတွေလည်းပေးတာမြင်တော့ဟာလက်စွပ်တွေပြီးတော့လက်ကောင်တွေပေးလိုက်ဆွေကြိုးတွေပေးလိုက်အာပတ်စံနဲ့လူလိုက်ဆိုစီးရင်နေရာလဲပါကြီးအရှိအဖတ်ဖတ်ပြတယ်ဆိုတော့အဲ့ဒါကဟောအရင်ပေးချင်လာတာပေါ့နော်ပေးချင်တဲ့စိတ်သဘောလေးရှိလာဘာနဲ့ဟာကိုယ့်ရဲ့
ဒီမှာအရန်တံမိုးထားအမြတ်တို့ထားတဲ့ပစ္စည်းတွေပဲဖြစ်ဖြစ်ငွေကြေးတင်ထားတယ်ပဲဖြစ်ထုတ်လိုက်တဲ့ခါကျတော့အဲ့ထုတ်လိုက်တဲ့အချိန်မှာဘာဖြစ်လဲဆိုရင်နှမျောတဲ့စိတ်ဖြစ်လာတယ်အဲ့တော့နှမျောတဲ့စိတ်ကမပေးရသေးဘူးနော်ဘာဖြစ်နေပြီလဲပြဿနာရှာနေပြီကိုအဲ့နှမျောတဲ့စိတ်ကမပေးရသေးဘူးပြဿနာရှာနေပြီဒါနဲ့အောင်ဘလို့ဝဲဖြစ်ဖြစ်လေငါပေးလိုက်မယ်ပေးလိုက်မယ်ငါမှလည်းဒါလေးပဲရှိတယ်သူများကြီးလည်းပေးနေပြီဆိုတော့ဘာဖြစ်ငါပေးလိုက်မယ်နှမျောတော့နှမျောတယ်ဒါမဲ့ပေးမယ်ဆိုပြီးတော့အင်ယုံကြည်ခြင်းခြေလန်းလို့လည်းပြောတယ်ပြီးတော့ဒါဘုရားကြောင့်နဲ့ဆိုင်တဲ့ကိစ္စလေးရိုးရိုးကိစ္စမဟုတ်ဘူးဘိမှန်တော်နဲ့ဆိုင်တယ်ဘုရားရဲ့ temple နဲ့ဆိုင်တယ်အဲဒါမျိုးတွေပေါ့ဟိုမြေကြီးနဲ့ဆိုင်နေရတကယ်ကောင်းကြီးပြင်မှာဆရာတို့ကလည်းပြောတယ်လေဟိုမြေကြီးနဲ့ပတ်သက်တဲ့ကောင်းကြီးပြင်လားအယောက်စီရင်ခံစားပါစေဆူတောင်းပေးတယ်ဟာအဲကောင်းကြီးပြင်လားငါလိုချင်လိုက်တာရိုးပြင်းနှမျောပေမဲ့ပေးလိုက်တယ်ပေးလဲပေးပြီးတော့ခါတဲ့အဲ့ဒီလူငွေအိတ်ထဲထည့်ပြီးလိုက်တဲ့အချိန်မှာပဲစပြီးတော့အဲ့စိတ်ကပြန်ပေါ်လာတယ်ဟာပေးလိုက်ပြီကုန်သွားပြီမာသွားလားမသိဘူး။ဘာမို့များသွားလားမသိဘူး။ငါအဲ့လိုမသိငါတဝက်လောက်ပဲငါပေးလိုက်ပါတယ်။တို့ကြည့်နှမျောတဲ့စိတ်ဟာပေးပြီးသွားတဲ့အချိန်မှလည်းပြဿနာရှာတယ်။အိယာတဲ့အထိပြဿနာရှာတယ်။ကြောက်ကြနဲ့တွေ့နေပြဿနာရှာခံရနိုင်မယ်။ဒီမတိုင်မြင်မဲ့ငါ့ကိုပေးလိုက်တာ။အာနှမျောတဲ့စိတ်ကတခါလေကိုစီရနဲ့ယောက်ျားစီကူးဆက်တအိမ်လုံးကူးဆက်တခါလေအိမ်မရစားမရနဲ့မဆန်ကဘယ်နဲ့ရောက်သွားပြီလဲမသိဘူး။ပြဿနာတက်နေပြီ။ဒီနှမျောတဲ့စိတ်ဟာဘယ်လောက်ထိကျွန်တော်တို့ကိုဒုက္ခပေးလဲဆိုရင်မပေးခင်လဲပြဿနာရှာတယ်ပေးပြီးရင်လဲညိတ်တဲ့ချင်းကိုမဖြစ်စေဘူးအဲ့တော့နှမျောတယ်ဆိုရင်ပေးမနေနဲ့ဒါဆိုရင်လဲအဲ့နှမျောတဲ့စိတ်ကြီးနဲ့တစ်သလုံးနေသွားရင်လဲဘယ်တော့မှပေးဖြစ်မှာမဟုတ်တော့ပြန်ဘူးပြဿနာပဲပေးသွားမှမသိတော့ဘူးအခုဒီနေ့လာတာမှားပြီလားပေါ့ဒါကြတော့အရာခက်သိန်းကိုဖျားရှင်ပိုင်တယ်ဟာလေလုယာဒါကိုသိဖို့လို့အရာခသိန်းကိုဘသူပိုင်လဲ။ညာရှင်ပိုင်တယ်။ကျွန်တော်ဆ ्याम မစီရဲ့ပတ်စံနဲ့နည်းနည်းချီးကျင်တယ်။ရှိသမျှပတ်စံလေးအကုန်လုံးပေးပါအောင်။ရှိသမျှပတ်စံအကုန်ပေးပါအောင်။ယေရှုတင်တယ်။ပြကောင်းကြီးပေးပါစေ။ပိုင်ရနော်။ပြဒီနေ့အကုန်လုံးသိမ်းလိုက်ပြီဘယ်လောက်ရှိလဲမသိဘူးဝါဆရာမကျွန်တော်ကိုလာပြီးပေးတဲ့ခါမှာငိုပြီးတော့လာမပေးပြုံးပြုံးလေးနဲ့အားလုံးသိမယ်လို့ထင်တယ်ဆရာမစီမရှိတဲ့ဝင်ငွေတွေကကျွန်တော်ကသိမ်းလေးရှိတယ်အခုဟာလူရှိမှသိနေတာနောက်ွယ်မှာသိနေတာလည်းအများကြီးပဲဒီလူတွေမသိမှဆိုလို့ဆိုဆရာမမှာနားလေထားတဲ့အရာတခုရှိတယ်အဲ့ဒါကဘာလဲဆိုတော့သူပတ်စံအေးထဲမှာရှိသမျှငွေကြေးဟာကျွန်တော်ပိုင်တယ်လို့သူနားလေထားတယ်အဲ့တော့သူကအခုကျွန်တော်တောင်းတဲ့ခါမှာသူဘာသဘောပေါက်လဲဆိုတော့အခုပေးလဲပေးရတာပဲအိမ်ရောက်လို့ပေးလဲပေးရတာပဲပေးရတာချင်းအတူတူပဲအဲ့ဒါသူ့ပတ်စံငါပတ်စံမဟုတ်ဘူးဆိုပြီးတော့ရော့လို့လာပေးသွားတာဖြစ်တယ်တော့သူမှနှမျောတဲ့စိတ်လည်းမရှိဘူးညှို့ညင်တဲ့စိတ်လည်းမရှိဘူးပြုံပြုံလေးနဲ့ရောဘာဖြစ်လို့အဲ့လိုရရရရပေးနိုင်တာလဲလွတ်လွတ်လပ်လပ်ပေးနိုင်တာလဲမညိုမညင်မဲနဲ့ပေးနိုင်တာလဲစိတ်မဆိုးဘဲနဲ့ပေးနိုင်တာလဲဘာကြောင့်ကျွန်တော်အဲ့လိုပြောလို့တချို့တွေကပေးပြီးမှစိတ်ဆိုးတဲ့အဖွဲရှိတယ်ဘာကြောင့်လဲဆိုတော့ तू ပေးလိုက်တဲ့ငွေကိုအသင်းတော်ကဘလို့သုံးလဲဆိုတော့အရန်သိကျင်တာ तू ကဘလို့သုံးလဲဘလို့သုံးလဲအဲ့လိုမသုံးအောင်ဟာ तू ပတ်စံနဲ့ तू ဒုက္ခတွေရောက်နေတာ तू ဘာ तू လှူထားပြီး तू ဒုက္ခရောက်နေတာကျွန်တော်ကလည်းဘလို့သုံးပေးရမှမသိဘူးဖြစ်နေတယ်အဲ့တော့ဆရာမကအဲ့လိုတော်သားမထွက်ဘူးဘလို့သုံးပါလေဘာလုံးပါလေအဲ့ဒါငါမပြောဘူးအဲ့တော့သူကျွန်တော်ကိုရရရရနဲ့နှမျောနဲ့စိတ်မရှိပဲနဲ့ကျွန်တော်စီကိုလာပေးတယ်ဘာကြောင့်ဆိုတော့သူသဘောပေါက်ထားတယ်ဒီငွေကြေးဟာငါပိုင်တာမဟုတ်ဘူးငါယောက်ျားစီဘလို့ဖြစ်ဖြစ်ငါအယားမဲ့ဥစားဖြစ်တယ်သူ့အပိုင်မဲ့အဲ့တော့အခုပေးတာနဲ့တော့လူရှိမှပေးတာလူအကုန်လုံးသိမအိမ်နောက်ဖေးမှာအိမ်ရောက်မှပေးတာကဘယ်သူမှသိမှာမဟုတ်ဘူးအခုကောင်းတယ်ငါပေးလိုက်မယ်ရော်ယူအဲ့တော့ဒီကျွန်တော်တို့ရဲ့နှလုံးသားထဲမှာကျွန်တော်တို့လက်ထဲမှာရှိနေတဲ့အရာတွေအားလုံးဟာကျွန်တော်တို့ပိုင်တာမဟုတ်ဘူးဆိုတာကိုသိလာရင်နှမျောရစိတ်မရှိတော့ဘူး။ဘာကြောင့်နှမျောတာလဲ
ကိုဥစ္စာလို့ထင်တယ်လို့ဘောဆရာမကဒါသူ့ဥစ္စာလို့ထင်တဲ့ခါကျတော့စင်ပေါ်ကနေတောင်းနေဆိုငါပြန်ရမှာမဟုတ်တော့ဘူးတော့ငါမပေးပဲနေမယ်ကျွန်တော်ကသူကပထမနည်းနည်းလေးထုတ်ဖို့လုပ်နေတာကျွန်တော်အကုန်ဆိုရဲသူကအကုန်နဲ့ရောလာပေးတယ်သူစမကုတရားမှမကြံတော့ဘူးကျွန်တော်လည်းသူကပြန်ပေးမှာမဟုတ်ဘူးသူကျွန်တော်တခုပြောပြချင်တယ်သူနဲ့ကျွန်တော်ကဇနီးမောင်နှံဖြစ်တယ်တတိယဖြစ်ပြောမယ်ဆိုတလုံးတော့ရတယ်ဖြစ်တယ်သူရ 100% ကိုကျွန်တော်ပိုင်တယ်ကျွန်တော်ရ 100% သူအကုန်ပိုင်တယ်ဆရာမကငါကနေ့ရက်မိမဒါပေမဲ့ငါရဲ့ပတ်စံအီတော်နေနဲ့မဆိုင်ဘူးတော့လို့မပြောဘူးမပြောဘူးသူသိနေတဲ့အရာတခုကကျွန်တော်ဘလောက်ပဲတိမ့်တိမ့်သူ့အသက်တာထဲမှာတစ်စုံတစ်ခုလိုရင်ကျွန်တော်အဲ့ငွေကြေးကိုဘလို့ပုံစံဖြစ်ဖြစ်သုံးမယ်ဆိုသူသိပြီးသားဖြစ်တယ်ကျွန်တော်အရန်ကြိုက်တဲ့ကျွန်တော်ကားကြီးလည်းကုန်သွားပြီခုသူ့လိုချင်တဲ့အိမ်ကြောင့်ကျွန်တော်ငွေကြေးတွေကိုအသေးချာလေးသုံးဆွဲတာပေါ့နော်ကိုမိသားစုတော့ဒီကလေးတွေရဲ့ပညာရေးတွေဒါမျိုးလေးတွေပေါ့လေကျွန်တော်ဖြုံးပြိုက်ဖြုံးပလိုက်တာမဟုတ်ဘဲနဲ့လှူအားမချိန်မှလှူမယ်တောင်းအားမချိန်မှတောင်းမယ်တကယ့်ကိုတိုးပွားဖို့ရန်အတွက်လည်းကျွန်တော်ကမြုပ်နှံပြီးတော့လှုပ်ဆောင်ရင်းကနေပြီးတော့ကျွန်တော်အရန်တံမိုးထားတဲ့ကားလေးပဲဒါပေမဲ့ဆရာမကသူအိမ်ပေါ့နော်အိမ်နဲ့ပတ်သက်ပြီးဝယ်ဖို့ဖြစ်လာတဲ့ခါမှာဒီအတွက်ငွေလိုတယ်လို့ပြောတဲ့ခါမှာကျွန်တော်အကြိုက်ဆုံးရအားလုံးကိုကျွန်တော်ရောင်းပြီးတော့အိမ်ကိုကျွန်တော်ဝယ်ဖို့ပြင်ဆင်တယ်။ဘာကြောင့်လဲကျွန်တော်နဲ့ဆိုင်တဲ့အရာခက်သိမ်းဆရာမပိုင်တယ်လို့ကျွန်တော်နားလဲတော့ကျွန်တော်ကျွန်တော်မှနှမျောတဲ့စိတ်မရှိဘူး။တွန့်တိုတဲ့စိတ်မရှိဘူး။ချစ်တဲ့စိတ်နဲ့ကျွန်တော်သူ့ရဲ့အလိုဆန္ဒပြေဖို့ကျွန်တော်လှုပ်ဆောင်ပေးတယ်။တင်းရဲ့ရှိသမျှအရာခက်သိမ်းကိုဖျားပိုင်တယ်။နောက်ဆုံးတင်းအသက်ကိုဖျားပိုင်တယ်။တင်းရဲ့အရာခက်သိမ်းကိုဖျားတင်းသားသမီးတင်းမိသားစုအကုန်လုံးကိုဖျားပိုင်တယ်ဆိုတာကိုသိလာပြီးဆိုရင်ဖျားသခင်နဲ့ပတ်သက်သမျှမှာတင်ပေးရမှာနှမျောတော့မှာမဟုတ်ဘူး။လိုရင်လိုတဲ့ချိန်မှာဆင်းသင်းရှိရယ်အာမင်ဘယ်ချိန်မှာလုံနေလဲဘုရားရဲ့အမှုတော်မြတ်ထဲမှာဘယ်ခန္ဓာမှာလုံနေလဲအသင်းတော်မှာဘယ်နေရာလေးကဒီချိန်ကလိုအဆုံးဖြစ်နေငါမှမပါရှိလဲငါဒီချိန်မှာဘယ်လိုလုပ်မလဲဒီချိန်ကတော့လုံနေဒီချိန်ကတော့ပေးရမယ့်ချိန်ဖြစ်တယ်သင်ဟာပမာဏလေးစဉ်းစားမနေဘူးလိုအပ်တဲ့အရာမှာဘုရားနိုးဆိုတဲ့အချိန်မှာဘုရားခန့်သင်းကိုစကားပြောတဲ့အချိန်မှာအရာခန့်သင်းကိုပေးဖို့ဆင်းသင်းရှိနေဘာကြောင့်လဲငါရဲ့နှလုံးသားကိုပိုင်တဲ့ဘုရားဟိုးဘုရားရဲ့နှစ်သက်စေသောအသက်တာတိုင်းငါဖြစ်လာပြီဆိုရင်ယေရှုဘုရားနဲ့ဆိုင်တာလဲငါအပိုင်မဲဆိုတာသိထားပြီးသားဖြစ်တယ်အနာဂတ်အတွက်လည်းမစိုးရိမ်ဘူးထုတ်ပဲနဲ့ဖျားဆိုတာတိထားတဲ့ခါမှာငက်ပြက်မှလည်းမစိုးရိမ်ဘူးဟာလေလုယာအာမင်သင်ဟာပေးကမ်းဖို့နှလုံးသားအပြည့်နဲ့အစင်သင်းရှိနေတော်သူဖြစ်တယ်ဟာလေလုယာဖျားနာမသားရေဘုံကြီးပါစေအာမင်ကျောင်းစာလန်24အငယ်တက်ကဒီလိုပြောတယ်ထာဝရဖျားသည်မြေကြီးနဲ့မြေကြီးတစားကို၎င်းလောကတန်းနဲ့လောကသားတို့ကို၎င်းပိုင်တော်မူ၏အာမင်ဖျားမပိုင်တာဘာမှမရှိဘူးဟာလေလုယာဒါကြောင့်မို့ကျွန်တော်တို့ဟာဖျားကတောင်းတဲ့အချိန်မှာစေတနာစိတ်ရရောလို့စိတ်နဲ့အစင်မြဲပေးတတ်ဖို့လိုတယ်။ဒီကံမှာဘုရားရှင်ကဘုရားကျောင်းထဲမှာပဲမတောင်းဘူးလမ်းပေါ်မှာလည်းတောင်းတတ်တယ်။ကိုယ်အိမ်ဘေးကလူလည်းဖြစ်နေတတ်တယ်ဘုရားတောင်းတဲ့ပုံစံ။အမှုတော်ဆောင်တစ်စုံတစ်ယောက်ရဲ့လိုအပ်ချက်လည်းဖြစ်နိုင်တယ်။ဒီကံတွေမှာဘုရားကဧဝံဂေလိအရာအဖြစ်နဲ့အစီအစဉ်တွေအဖြစ်နဲ့တောင်းဆိုတတ်တယ်။အချို့တွေကလည်းအမှုတော်ဆောင်ကိုပေးမှကောင်းကြီးခံစားမယ်လို့ထင်တဲ့သူတွေအများကြီးရှိတယ်။ဒီကံတွေမှာဘုရားရှင်ကောင်းကြီးမင်္ဂလာကိုတရောင်းစားစီကလည်းလာတတ်တယ်။ဒီထက်မှာတောင်းစားပြီးတော့ဒီနေ့ဘုရားကျောင်းလာတတ်သောသူတွေရှိတယ်ဆိုဘုရားကောင်းကြီးပေးပါစေ။ကျွန်တော်သိရကျွန်တော်တို့တင်းတော်ထဲမှာအရင်တော့ပြည်တစားလုပ်ငန်းလုပ်ခဲ့ပြီးတော့မှလွတ်မြောက်တော်သူတွေအများကြီးရှိတယ်။အရင်တော့ KTV မှာအချိန်အများကြီးပေးခဲ့တဲ့သမီးလေးတွေရှိတယ်။ဒါပေမဲ့ခုလွတ်မြောက်လာတဲ့ခါမှာယုံကြည်သူတွေဖြစ်လာတယ်။ဟာလေလုယာ။တို့တို့ကိုလက်ခုပ်ပြီးပြချိုးဆိုကြရအောင်။ကျွန်တော်တို့အတင်းတော်မှာ LGBTQ เนาะလိင်တူနဲ့ပတ်သက်ပြီးတော့တခါတည်းစိတ်ဝင်စားပြီးအဲ့ဒီအဲမှာရှောက်ခဲ့လူတွေအများကြီးပဲယေရှုမြတ်တာအဖြစ်ထိုထဲကလွတ်မြောက်တော်သူတွေရှိလာတယ်။တို့ကိုလည်းလက်ခုပ်ပြီးပြချိုးဆိုကြရအောင်။ကျွန်တော်တို့အတင်းတော်ထဲမှာတကယ်စင်ရနံပါပြီးတော့အိမ်တွေကိုလည်းငားနေရပြီးနောက်ဆုံးကျူးကျော်အဆင့်အဲ့လိုအနေထားအထိနေရတော်မိသားစုတွေရှိရသူတို့ကိုလည်းကျွန်တော်တို့မိသားစုဝင်နေနေလက်ခုပ်တီးပြီးကြိုဆိုကြရအောင်ဟာလေလုယာကျွန်တော်ပြောပြမယ်ဘေးကင်းခြင်းစွန့်ကြဲခြင်းစေနာစိတ်ရှိခြင်းဟာတင်မှာဘလောက်ရှိလဲဘလောက်ကျွယ်ဝလဲဆိုတော့မဆိုင်ဘူးဘာကြောင့်လဲတခါတည်းမှာအချမ်းသာဆုံးတနည်းအားဖြင့်ဒီလိုစကားလုံးသုံးရတာပေါ့နော်အပေးနိုင်ဆုံးသူတွေကဘယ်သူလဲဆိုရင်အရန်စင်ရတဲ့သူတွေဖြစ်နေတတ်တယ်သူတို့လာပေးတာသူတို့ရှိရတဲ့အကုန်လုံးကိုလာပေးကြတာခါမှငွေချင်းချေဝတဲ့လူတွေကရှိတဲ့အများကြီးတွေကတည်တည်လေးကိုလာပေးတာဒါပေမဲ့တစ်ခါတည်းမှာပမာဏအနေနဲ့နည်းတယ်ဒါပေမဲ့တကယ်တကယ်သူတို့ရဲ့ life ကိုကြည့်လိုက်တဲ့အခါမှာဒါသူတို့ပိုင်သမျှအကုန်ဆိုတာကျွန်တော်ကောင်းကောင်းသဘောပေါက်တယ်တော့ကဆီယမတက်တည်ခန်းတဲ့သမီးလေးအကြောင်းဆိုရင်နော်သူလည်းတင်းတော်မှာတော့တက်ရောက်နေပါတယ်ဒါနဲ့နော်ဆီယမကသူပြီးခဲ့တဲ့ Sunday ရလာမသိဘူး shut down လာခန်းတော့ကျွန်တော်တက်ပုံပြဒီသမီးလေးပေါ့တဲ့အခုသူစပင်းလေးတွေရှေးလာပြီတဲ့ဆီယမကပြောတယ်ဟုတ်လားဆိုကျွန်တော်ကြည့်တယ်ဘာဖြစ်လို့သမင်ရှည်လို့ပြောတာလဲဆိုတော့မဟုတ်ဘူးတဲ့သူကဘုရားကြောင့်အဆောက်အဦတဲ့သူလှူခြင်းနဲ့ဒါမှမဟုတ်သူမှာပတ်စံမရှိဘူးနေကလာပြီးတော့ဒီမှာเนาะသူခဲခဲခဲ
ယုံကန်နေရတာဖြစ်တယ်ပညာသင်နေရတာဖြစ်တယ်ဒါဆိုသူ့မှာငွေချေးအများကြီးမရှိဘူးဒါပေမဲ့သူကဖះเจ้าနဲ့ပတ်သက်ပြီးလှူခြင်းတယ်ဒါကြောင့်မသူဘာဆုံးဖြတ်တာလဲဆိုတော့သူ့စပင်ကိုဖြတ်ပြီးတော့ရောင်းပြီးတော့အဲ့ရတဲ့ငွေနဲ့ဖះเจ้าကိုလှူမယ်သူ့မှာအများကြီးမရှိပါဘူးဒါပေမဲ့ရှိတဲ့အရာကလည်းငါဘလို့လှူရမလဲဆိုတာကို तू စဉ်းစားပြီးတော့သူ့ရဲ့တန်ဖိုးထားတဲ့သူ့ရဲ့စပင်အကောင်းဆုံးသောအလှပကို तू လှူတမ်းဖို့ဆုံးဖြတ်တယ်အဲ့ဒီနှလုံးသားကိုဖះနှစ်သက်တာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ပထမတစ်ခုအတတကြီးတဲ့စိတ်သဘောကိုကျွန်တော်တို့ညင်းဆန်ရမယ်အာမင်နောက်ထပ်တစ်ခုနှမျောတဲ့စိတ်သဘောကိုညင်းဆန်မယ်ကျွန်တော်တို့လက်မြောက်ခဏလုံးမြောက်ပေးရအောင်ဝန်ခံရအောင်ငါရဲ့စိတ်သဘောသည်နှမျောသောစိတ်သဘောမဟုတ်ဘူးရယောသောစိတ်သဘောဖြစ်တယ်စေနာစိတ်နဲ့ပြည့်နေသောစိတ်သဘောဖြစ်တယ်ဘုရားသခင်ရဲ့စိတ်သဘောဖြစ်တယ်ယေရှုနာမနဲ့ဝန်ခံပါ၏အာမင်ဆက်လက်ပြီးတော့နောက်ထပ်စိတ်သဘောနှစ်ခုကိုလည်းကျွန်တော်ပြောခြင်းတယ်အဲ့တော့နောက်ထပ်စိတ်သဘောနှစ်ခုကတော့တရားဟောခြင်းခန်းကြီး15 12ကနေ14မှာပါပါတယ်အဲ့ဒါကတော့ဘာလဲဆိုတော့ရက်ရောတဲ့စိတ်သဘောဖြစ်တယ်ပြောကြည့်မလားရက်ရောတဲ့စိတ်သဘောအဲ့မဒီရက်ရောတဲ့စိတ်သဘောကြတော့ငင်းဆန်ရမှာမဟုတ်ဘူးတိုးတက်ရမှာဖြစ်တယ်ဖွင့်ဖြိုးရမှာဖြစ်တယ်အာမင်ပြုစုရမှာဖြစ်တယ်ဟာလေလုယာကျွန်တော်ပြောပြမယ်ကျွန်တော်တို့ဟာစိတ်သဘောကိုပြုစုလို့ရတယ်ဆိုတာကိုသိစေခြင်းတယ်ကဲချမ်းစာကိုအတူဖတ်ရအောင်သင်းညီကိုချင်းဟေပြဲအမျိုးယောက်ျားမိန်းမသည်သင်၌ကျွန်ဖြစ်၍6နှစ်အစေခံပြီးမှဓမ္မနှစ်ရောက်လင်လွတ်ရမည်လွတ်သောအခါလက်ချီးမလွတ်ဘဲသင်ဘုရားသခင်ထာဝရဘုရားသည်ကောင်းချီးပေးတော်မူသည့်အတိုင်းသင်ဤသို့စုကောက်နေတလင်းစပစ်သီးနေရာချင်းတဲကများစွာပေးရမည်ဘလောက်ပေးရမှာလဲဘလောက်ပေးရမှာလဲများစွာပေးရမယ်။အော်သူကတော့ငါရဲ့အိမ်မှာအလုပ်လုပ်ခဲ့ပြီးပြီ6နှစ်တောင်လှုပ်လှုပ်ခဲ့ပြီးသွားပြီ။အခုက9နှစ်မြောက်ဆိုတော့ကျွန်ဘွားကလွတ်ပေးရတော့မယ်။သူရဲ့နီလန်တိုင်းပဲ။ကဲလွတ်တော့ဆိုပြီးသွားဆိုပြီးတော့တခါတည်းတသန်လုံးကျွန်ခံလာခဲ့တာပြန်လဲပြန်သွားအောင်ဘာမှလည်းစုမှုဆောင်မီမရှိ။ကားတဲ့သူတို့မိသားစုဖြစ်မှာမို့ကျွန်မိသားစုကဒီသခင်ရဲ့အိမ်ကနေထွက်ခွာသွားတယ်။သူတို့မှအိုးတစ်ထက်ကိုတစ်ခုပဲပါသွားတယ်။ဘုရားသခင်ဟာအဲ့ဒီအရာကိုကျင့်တတ်တဲ့ဘုရားမဟုတ်ဘူး။ဘုရားသခင်ဘာပြောလဲဆိုတော့မင်းမှငါကောင်းကြီးပေးထားတဲ့အရာတွေကနေများစွာပေးပြီးမှအိမ်ကလွတ်ရမယ်။ကြံရောစွာလှုပ်ရမယ်။ဒီနေ့အမေပြောမယ်စင်ရင်သားကိုအတိုင်းမချင်းရဘူး။အားနေသောသူပေါ်မှာအားနေတဲ့အတိုင်းပြစ်မထားရဘူး။အားချီသောသူဖြစ်လာအောင်စားစရာမရှိတဲ့လူကစားစရာရှိလာအောင်ဝမ်းနေသောသူကတခါလဲဝမ်းမြောက်ခြင်းဖြစ်လာအောင်စိတ်လှုပ်ရှားနေတဲ့လူကငြိမ်သက်ခြင်းဆိုတဲ့အတ္တတရားရလာအောင်ဘုရားသခင်သည်အသင်းတော်ကိုပြင်ဆင်ထားတာဖြစ်တယ်။ကျွန်တော်ယုံကြည်သူတွေကိုခိုင်းထားတာဖြစ်တယ်။အာမင်။ပေးပါတဲ့ဘယ်လိုပေးရမလဲ။ရက်ရောစွာပေးပါ။ပြောကြည့်အောင်ဘယ်လိုပေးရမလဲ။ရက်ရောစွာပေးပါ။ဒီခါလေးမှာကျွန်တော်ခရစ်ယာန်တွေဟာ born again ဆိုတဲ့ယုံကြည်သူတွေဖြစ်လာတဲ့အခါမှာ born again လို့ခေါ်တဲ့အတိုင်းပဲအခုမှဒုတိယချိန်မွေးလာတာယေရှုကိုယားတာဆိုတော့အရင်တုန်းကအသက်တာဟောင်းကအကျင့်နေတာတိတ်မပြောက်ချင်ဘူး။ဘာနဲ့တူလဲဆိုတော့ကလေးလေးတွေနဲ့တူတယ်။အခုမှမွေးလာတာဟုတ်ကလေးလေးတွေ။တော့ကလေးလေးဆိုတာကသူကမွေးကလေးကဘာသဘောရှိတယ်ဆိုတော့သူကအတ္တကြီးတဲ့စိတ်သဘောရှိတယ်။ selfish အရန်ဖြစ်တယ်။အခြားအိမ်တွေကိုပြောနေမှာကျွန်တော်အိမ်ကိုပဲကျွန်တော်ပြောနေတာ။ညီကောင်မတော်မှ၃အောင်ရှိတယ်။အစားတော့စားတဲ့ချိန်ဆိုအရန်တိတာတယ်။တဘောဝိုင်းမှာထိုင်တာပဲဒီမှာညီကောင်မတို့ရှိရလူတွေအတွေ့အကြုံရှိပါလိမ့်မယ်သူ့အတုံးကပိုကြီးတယ်ငါအတုံးကပိုကြီးတယ်သဘောတရားတွေအများကြီးရှိတယ်စားစရာကမရှိတာလည်းမဟုတ်ဘူးကျွန်တော်တို့အိမ်ဆိုပို့ပြီးတော့ဆရာမကဖွဖွဲရရားနဲ့မြန်မြန်ဆန်ဆန်ချက်ပြုတ်ပေးတယ်ဒါပေမဲ့သဘောဝိုင်းကိုထိုင်တာနီးဆိုရင်အထူးသဖြင့်ကျွန်တော်ရဲ့သားအလက်ဆိုရင်သူကလက်ကျယ်ဘယ်ခွက်ကအကြီးဆုံးလဲအဲ့ခွက်ကိုအရင်ပေါထိုင်တယ်မဟုတ်ဘေးနားမှာထပ်ယူလို့ရတဲ့လိုက်ပွဲလည်းရှိတယ်ဒါပေမဲ့မဟုတ်အရင်ဆုံးပြင်ထားတဲ့၃ခွက်မှာအများဆုံးထမင်းအများဆုံးကသူ့ခွက်ပဲသူတို့အရင်ကြိုက်တဲ့ဟင်းတပွဲများချက်ပြီးနည်းနည်းလေးသာခြာထားကြည့်ကားတယ်သိရမလားဟိုလေဟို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 လမ်းဘေးကခွေးတယ်လေသိရမလားအစာလို့ရင်တော်သိတော့မလုပ်ကြခြင်းအရင်တူသွားမှဆိုလို့ကားတယ်ကားတယ်အဲ့ဒီအစာမဲနေတာဆွဲနေတာကျွန်တော်ပြောမှာဒီတော့ပိုရှံပြီးတော့လုံလောက်ယုံမကအကောင်းဆုံးချက်ပြုတ်ကျွေးမွေးတဲ့မိခင်ကပြင်ဆင်ထားရတော့မှဒီ၃ယောက်ကလူ့ဘို့ချောင်းနေသေးတာဆိုရင်တော့ကျန်တဲ့မိသားစုတော့ကျွန်တော်တိတ်မပြောတော့ပါဘူးဆိုတော့ဒီကလေးတွေကိုမြင်တဲ့ခါမှာဒါအခုတော့တပြည့်သူကြီးလာပြီဆိုတော့တိတ်ပြဿနာမရှိတော့ငငယ်တုံးကပေါ့နော်ကြီးလာပြီဆိုတော့နားလေသဘောပေါက်တော့ငါအဖေမေကငါတို့လိုချင်တာအမြဲတမ်းကျွေးတယ်သေချာချက်ပြုတ်ပြီးတော့သဘောပေါက်လာကအခုတော့ကိစ္စမရှိတော့ဘူးဒါပေမဲ့သူတို့ငငယ်လေးတွေအထူးသဖြင့်ကျွန်တော်သား၂ယောက်ကနည်းနည်းလေးကတ်ကြတာကိုသား၂ယောက်လည်းဖြစ်တဲ့ခါကျတော့သိတဲ့အတိုင်းပဲနော်၂ယောက်လုံးကအမြဲတမ်းဆောင်ကြတယ်သူတို့ကတခါရတယ်အခုခုဆိုရင်ပေါ့အဝိစားကားစားကျွန်တော်သေချာဒီလောက်ထိခွဲပေးထားတယ်ဒါပေမဲ့သူတို့ကရောဝေးကြတယ်ပြီးရင်လူကြတယ်ဒ
ဒါငါအိမ်ကြီးဒါသူ့အိမ်ကြီးဘာဖြစ်လဲဒါငါအောက်ခံပေါင်းမီမဟုတ်ဘူးအမေအောက်ခံပေါင်းမီအကောင်အောက်ခံပေါင်းမီအစားလို့တာကျွန်တော်ကြည့်ရောဒီကောင်တွေကွာလို့နောက်ဆုံးကျွန်တော်ဟာပါပါလို့ကျွန်တော်သွားလူရသေးတယ်ဟဲ့ဒါငါအောက်ခံပေါင်းမီဘာကြောင့်ဆိုသူတို့ကကျွန်တော်ဆိုက်ဖြစ်လာပြီလေကျွန်တော်တွေ့ရမယ့်အကူဆွဲဝစ်တော့တာပဲ sorry ပါပလင်ဘောကပြောမိပြီဆိုတော့ကျွန်တော်တို့ရဲ့ဝိညာဉ်ရေးရမှာဘာကိုနားလဲရလဲဆိုရင်ယဉ်ကျက်တဲ့ခရိယန်နဲ့မယဉ်ကျက်တဲ့ခရိယန်ဘာအားဖြင့်နားလဲရလဲဆိုရင်ဝမ်းမြောက်ရှင်လန်းစွာပေးကမ်းတတ်သောသူဟာယဉ်ကျက်သောသူဖြစ်တယ်အာမင်ယဉ်ကျက်သောခရိယန်ဖြစ်ကြောင်းသင်ဘယ်လိုသိနိုင်မလဲရရောတဲ့သူဆိုရင်မှတ်ထားလိုက်အဲ့ဒါယဉ်ကျက်နေတဲ့ခရိယန်ပဲကိုတော်ပဲစဉ်းစားအမြဲတမ်းတစ်ခါတည်းတစ်ချက်ဆိုလဲခွာနှစ်ချက်ဆိုလဲခွာနေတဲ့အဖွဲ့တွေအဲ့ဒါခရိယန်မှာ baby လေးတွေပဲရှိသေးတယ်လူနေတော့မယ်ကိုတိတကြားလုံးလူတလို့ပဲလူနေတော့အမေရင့်ချက်လာပြီဆိုရင်အဲ့လိုမဟုတ်တော့ဘူးဝေမြတ်တက်လာပြီ hallelujah ဒီကျွန်တော်တို့ဒုတိယချိန်ဝေထားပြီးသောယုံကြည်သူများယေရှုကိုယားထားပြီးသောသူများကကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာခလေးအစင်လောက်မဟုတ်ဖ ೇನೆ ခါရရင့်ချက်သောခရိယန်ဖြစ်ဖို့ဘုရားလိုရှိတယ် hallelujah သူနဲ့တူသောသူဖြစ်ဖို့ဘုရားလိုရှိတယ်အာမင်တော့ကျွန်တော်တို့ရဲ့နှလုံးသားဟာရရောတဲ့သောနှလုံးသားဖြစ်တယ် hallelujah ကျွန်တော်တို့ရဲ့လက်များကိုမြောက်ပြီးတော့ဝန်ခံကြရအောင်ကျွန်တော်ရဲ့နှလုံးသားသည်ဘုရားသခင်ပေးသောနှလုံးသားဖြစ်တယ်အသစ်သောနှလုံးသားဖြစ်တယ်ရက်ရောသောနှလုံးသားဖြစ်တယ်သူတို့ဘာကိုလိုအပ်သောသူများကိုဆင်းရဲသောသူများကိုများစွာပေးသောနှလုံးသားဖြစ်တယ်ယေရှုနာမနဲ့ဝန်ခံပါ၏အာမင်ကဲနောက်ဆုံးကျွန်တော်တို့ရဲ့အသက်တာထဲမှာနော်တိုးတက်ရမယ့်ဖွံ့ဖြိုးရမယ့်နှလုံးသားကတော့ယေရှုတည်တဲ့နှလုံးသားဖြစ်တယ်ယေရှုတည်တဲ့စိတ်တော်ဖြစ်တယ်အာမင် grateful heart တရားဟောကျမ်း15အငယ်15မှာသင်သည်အဂုတုပြည်နဲ့ကြုံခံခဲ့ဘူးကြောင်းကို၎င်းသင်၏ဘုရားသခင်ထာဝရဘုရားသည်သင်ကိုရွေးနှုတ်တော်မူကြောင်းကို၎င်းအောင်းမေးရမည်ထို့ကြောင့်ဤပြည့်ညတ်ကိုယနေ့ငါထား၏ဒါသည်ကျမ်းစာတစ်ခုတည်းကအခန်းကြီးတစ်ခုတည်းကအကြောင်းအရာတစ်ခုတည်းဖြစ်တယ်ဘုရားသခင်ဒီပေးကမ်းခြင်းအကြောင်းနေအားလုံးကိုပြောတဲ့အခါမှာဆော့ဆော့ကကျွန်တော်ဖတ်ခဲ့တဲ့ကျမ်းစာတွေအားလုံးပြီးသွားတဲ့အခါမှာဒီကျမ်းစာလေးလာတယ်ဒီပညာချက်တွေဒီလိုပေးကမ်းရမယ့်နီလန်းတွေကိုငါထားတာဘာကြောင့်လဲဆိုရင်တဲ့သင်တို့ဟာတစ်ချိန်တုန်းကကြုံဖြစ်ခဲ့တယ်ငါကရွေးနှုတ်လို့မင်းတို့ဒီလိုအခြေအနေရောက်တယ်ဆိုတာကိုအမြဲသတိရစေခြင်းလို့ဖြစ်တယ်အကြောင်းပေးကမ်းခြင်းဟာဘုရားကျွန်တော်တို့ကိုပြင်ဆင်ပေးတဲ့အရာဖြစ်တယ်ဘာကိုသိစေလဲဆိုရင်ငါဟာတစ်ချိန်တုန်းကအပြစ်အထဲမှာကြေးကြုံဖြစ်ခဲ့တယ်ချုံနောင်ချင်းခံရတော်သူဖြစ်တယ်မောင်မိုက်ထဲမှာကျင်လည်ခဲ့တော်သူဖြစ်တယ်ဖယားသခင်ရဲ့ကောင်းကြီးမင်္ဂလာနဲ့ရွေးနှုတ်ခြင်းငါနဲ့မထိုက်တန်ပေမဲ့ဖယားသည်ငါကိုရွေးနှုတ်တော်ဖယားဖြစ်တယ်လွတ်ချင်းပေးတော်ဖယားဖြစ်တယ်သူရဲ့တပည့်တော်သားတော်ကိုစွန့်တော်ဖယားဖြစ်တယ်ဟာလေလုယာဒါကြောင့်ငါပိုင်တာလည်းဘာမှမရှိဘူးငါဘဝတစ်ခုလုံးကိုဖယားပိုင်တယ်ငါဖယားသခင်အတွက်အကုန်လုံးကိုပေးမယ်အဲ့ဒါကိုတတိယစေခြင်းလွန်းလို့ဖယားသခင်ကပေးကမ်းခြင်းကိုထားထားတာဖြစ်တယ်ဒီစိတ်သဘောပြောင်းသွားမှဆိုလို့ဟိုကောင်းကြီးမင်္ဂလာဘာညာကတွေ့ပြီးပါလာပြီးသားဖြစ်တယ်။အဲ့ဒီစိတ်သဘောနဲ့တွေ့ပြီးပါလာပြီးသားဖြစ်တယ်။ဘုရားသခင်ဒီအမြဲတမ်းနှုတ်ကပတ်တော်ထဲမှာကြည်တဲ့ခါမှာလှုပ်ဆောင်ချက်တွေတဲ့စိတ်သဘောကိုပဲကြည်တဲ့ဘုရားဖြစ်တယ်။အဲ့တော့ကျွန်တော်တို့နော်ဒီဆူတောင်းတဲ့ခါမှာအစာရှောင်ဆူတောင်းခြင်းဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ပြောတဲ့ခါမှာလည်းဒီသဘောကိုတွေ့ရတယ်။ဟိုနောက်ဆုံးမှာဘာသာရေးသမားတွေကအစာရှောင်တဲ့အရာကိုတခါနဲ့လေ့လာရင်းကနေပြီးတော့အစာရှောင်တဲ့အရာကသူတို့အရန်ကျွမ်းကျင်သွားတယ်။ဘယ်အရာတွေကိုငါတို့ရှောင်မယ်ဆိုကောင်းကောင်းသိတယ်။ဘယ်အချိန်မှာစရှောင်မယ်ဆိုကောင်းကောင်းသိတယ်။ဘယ်အချိန်မှာအစာရှောင်ခြင်းရရမလဲဆိုတာသိတယ်။အစာရှောင်တဲ့စိတ်မှာဘာတွေလုပ်ရမလဲဆိုတာသိတယ်။ဝိယာမအဝိကာစသူတို့ကပြင်ထားပြီးသားဖြစ်တယ်။ဒါပေမဲ့သူတို့ရဲ့နှလုံးသားဒီဖခင်ရဲ့အဝေးကိုထွက်သွားတယ်။ကျန်တာအကုန်အဆင်ပြေတယ်။အစာရှောင်နေတယ်၊ဆုတ်တောင်းနေတယ်ကျန်းစာတွေဖတ်နေတယ်ဒါပေမဲ့နှလုံးသားဒီအဝေးကိုထွက်သွားတဲ့ခါမှာဘုရားသခင်ကဘာပြန်ပြောလဲဆိုတော့ hey ငါနှစ်သက်တဲ့အစာရှောင်ခြင်းအဲ့ဒါမဟုတ်ဘူးငါနှစ်သက်တဲ့အစာရှောင်ခြင်းဆိုတာပေးကမ်းခြင်းဖြစ်တယ်ကျန်းစာပြန်ဖတ်ကြည့်ပါပေးကမ်းခြင်းအကြောင်းကိုပြောတယ်ဆင်းရဲတဲ့သူတွေမဆာခြင်းဖြစ်တယ်မိဘမယ်တွေကိုမုန်းဆိုးမတွေကိုကြွေးမွေးခြင်းဖြစ်တယ်ဆိုတော့အဲ့ဒီပေးကမ်းခြင်းအကြောင်းကိုပြန်ပြီးတော့ပြောနေတယ်အတိတ်ဘက်ကပါလဲနှလုံးသားမှန်ကန်တဲ့လူတွေဖြစ်စေခြင်းတာအဲ့ဒါကိုကိုးကွယ်သူလို့ခေါ်တယ်ဟာလေလုယာအာမင်ဘာကြောင့်မလို့ယောမ6:18မှာသင်တို့သည်အပြစ်တရားကြီးကြုံဖြစ်ဖူးတော်လေယခုတွင်ခံခဲ့ပြီးသောဩဝါဒနီးဥပဒေသားစကားကိုစေတနာစိတ်နှင့်နားထောင်ကြသည်ဖြစ်၍ဘုရားသခင်ယေရှုတော်ကြည်လာပေ၏အာမင်သင်တို့သည်အပြစ်တရားကြီးလက်မှလွတ်ကြပြီဖြစ်၍ဖြောင့်မတ်ခြင်းတရားကြီးကြုံဖြစ်၏အာမင်ကျွန်တော်တို့ဟာအပြစ်တရားထဲမှာကြုံမဟုတ်တော့ဘူးအာမင်ဘုရားသခင်ရဲ့နီလန်နဲ့ဘုရားအောက်ကိုရောက်သွားပြီယောမ6:22မှာဒီလိုရေးတယ်ယခုမူကားသင်တို့သည်အပြစ်တရားကြီးလက်မှလွတ်၍ဖယားသခင်ဤကြုံဖြစ်ကြသည်နှင့်အညီတန်ရှင်းခြင်းအကျိုးကိုရကြ၏အစုံ၌လည်းသာဝရအသက်ကိုရကြလိမ့်မည်အာမင်အာမင်ကြည့်
ကြာရောခြင်းပေးကမ်းခြင်းစွန့်ကြဲခြင်းဟာငွေကြေးရှိခြင်းနဲ့မဆိုင်ဘူးငွေကြေးရှိခြင်းနဲ့မဆိုင်ဘူးယေရှုသိတတ်ခြင်းနဲ့ဆိုင်တယ်ယေရှုသိတတ်တဲ့နှလုံးသားနဲ့ပဲဆိုင်တာအကြောင်းကျွန်တော်ဒီမှာရှိတဲ့အသင်းတော်ကိုအားပေးခြင်းနဲ့အသင်းတော်ထဲမှာလူမျိုးပေါင်းစုံရှိပါတယ်အခြေအနေပေါင်းစုံရှိတယ်ကြွယ်ဝတဲ့လူတွေအများကြီးရှိတယ်ဆင်းရဲသူတွေလည်းအများကြီးရှိတယ်လူလက်တန်းစားရေးလည်းရှိတယ်ပညာတတ်တဲ့လူတွေရှိတယ်ပညာမဲ့လူရှိတယ်အိုးပိုင်အိမ်ပိုင်တွေရှိတယ်အိုးပိုင်အိမ်ပိုင်မရှိသောသူတွေလည်းအများကြီးရှိတယ်အမကျွန်တော်သိရမယ့်ချက်ဘလို့အခြေတင်ပါပဲရှိရှိဘာလုပ်လို့ရလဲဆိုပေးကမ်းလို့ရတယ်။ဘုရားသခင်နှစ်သက်တဲ့စိတ်တော်နဲ့ဘာသူမဆိုအဲ့လိုအတိုင်းသက်ရှင်လို့ရတယ်။တော့ဒီနောက်ဆုံးကျမ်းပိုက်လေးကိုအတူတူကဖတ်ချင်တယ်။နှစ်ကောခန်းကြီးရှေ့ငယ်တက်ကနေငါဘုရားသခင်နှစ်သက်တဲ့ပေးကမ်းတတ်တော်သူတွေရဲ့အခြေအနေကိုဓမ္မသစ်ကျမ်းထဲမှာအထူးသဖြင့်အသင်းတော်မှာတွေ့ရတယ်။အဲ့ဒီအသင်းတော်ကမာကီဒေါနီပြည်မှာရှိတဲ့အသင်းတော်ရှိတယ်။အဲ့ဒီအသင်းတော်မှာရှိတဲ့ယုံကြည်သူတွေကကျွန်တော်ပြောပြမယ်။ဒုက္ခရောက်နေတဲ့သူတွေဖြစ်တယ်။နှိမ့်ဆက်ညှဉ်းပန်းခြင်းကိုခံနေရတဲ့သူတွေဖြစ်တယ်။စီပွားရေးမှာချွတ်ချုံကြနေတဲ့သူတွေဖြစ်တယ်။နိုင်ငံရေးစီပွားရေးလူမျိုးရေးအခြေအနေတွေအားလုံးကိုနော်ယုံသူတွေယုံကြည်ခြင်းကြောင့်နှိမ့်ဆက်ညှဉ်းပန်းခံနေရတဲ့အချိန်မှာမျိုးစုံသောဖိနှိပ်ခြင်းနဲ့မှဒုက္ခရောက်နေတဲ့သူတွေဘလို့ပေးလဲဆိုတာကိုဖတ်ရအောင်ဒေနှစ်သုံးညီအကိုတို့ဘုရားသခင်သည်မာကေဒေါနီပြည်၌ရှိသောအသင်းတော်များတို့အားပြုတော်မူသောယေရှုတော်အကြောင်းကိုငါတို့သည်သင်တို့အားကြားပြောကြ၏ထိုအသင်းတော်တို့သည်ညှင်းဆဲခြင်းအဖြစ်များစွာသောစုံစမ်းခြင်းကိုခံရတော်လဲအလွန်ကြီးသောဝမ်းမြောက်ခြင်းနှင့်ဥစ္စာပြုံးတည်သောဆင်းရဲခြင်းအကြောင်းသည်သူတို့၏စွန့်ကြဲပေးကမ်းခြင်းစည်းစိမ်ကိုဖြစ်စေ၍ကြွယ်ဝပြည့်စုံ၏အကြောင်းမူကားသူတို့သည်တတ်နိုင်သမျှထက်မကအလိုအလျောက်စွန့်ကြဲခြင်းသောစေတနာစိတ်ရှိကြသည်ဟုငါသည်သက်သေခံ၏သူတို့လူဒါနကိုငါတို့သည်ယူ၍သူတို့နှင့်ကူညီလျက်တန်ရှင်းသူတို့အားလှုပ်ကြွေးခြင်းအမှုကိုဆောင်ရွက်မည်အကြောင်းသူတို့သည်တိုက်တွန်းသွေးဆောင်သောစကားများအားဖြင့်ငါတို့ကိုတောင်းပန်ကြ၏ထို့သောပြုကြသောငါတို့မျော်လင့်သည့်အတိုင်းထက်မကပြု၍ဘုရားသခင်အလိုတော်နှင့်အညီရှေးဦးစွာသခင်ဘုရား၌၎င်းငါတို့၌၎င်းမိမိတို့ကိုမိမိတို့လှူကြ၏ဘလို့တော်လှူတာတော့မိမိတို့ကိုမိမိတို့ဖလူကြတယ်အဲ့ဒါအပြင်တခါလေတမန်တော်ပေါလုကိုတောင်းပန်တဲ့ယေရှုပြီးတော့ကျွန်တော်တို့ဥစ္စာတွေကိုသုံးပေးပါအခြားသင်တော်မှာရှိတဲ့အခြားမျိုးတွေမှာရှိတဲ့ယုံကြည်သူတွေအတွက်သုံးပေးပါတောင်းပန်တယ်တောင်းပန်တခါလေပေါလုနဲ့အတူသူတို့ကပေးကမ်းခြင်းအဖြစ်ခါရတဲ့သူတို့ပေါလုကိုပြန်ပြီးတော့သွေးဆောင်တယ်ဘလို့သွေးဆောင်လဲသူတို့ရဲ့အလှူကိုလက်ခံဖို့သွေးဆောင်တာအဲ့လိုလှူတဲ့ခါမှာတဲ့ငါတို့ထင်တာထက်တောင်ပို့ပြီးတော့လှူလိုက်သေးတယ်တဲ့ဘာလှူတာလဲဆိုတော့သူတို့ကိုသူတို့လှူကြတယ်တဲ့ဘာကျွန်တော်စဉ်းစားကြည့်အဲ့ဒါဘာများဖြစ်မလဲအခုလိုခင်မျိုးဆိုရင်တော့အချိန်တွေခွန်အားတွေအစွမ်းတတိတွေဒီမှာရှိတဲ့လူအားလုံးကလှုပ်ရှားတယ်အများကြီးပါကျွန်တော်သိပါတယ်ဒါပေမဲ့ငါမှဘာအစွမ်းတတိရှိတယ်ဆိုအမြဲတမ်းခါရတယ်အသိန်းတော်မှာပဲဖြစ်ဖြစ်ခေါင်းဆောင်တွေဆိုလာပြီးတော့ခိုင်းတော့ခေါ်တော့စင်ဆိုတတ်တယ်ဆိုမယ်နော်ကျွန်တော်ကစင်မဆိုတတ်ဘူးဆိုမယ်နော်အဲ့လိုလှူတဲ့လူတွေကြတော့တော်တော်လေးစဉ်းစားခက်တယ်။သုံးလဲသုံးချင်တယ်ခက်တာကကြီးရမတည့်ဘူးဖြစ်နေတာ။တော့သူတို့ကပြန်ပြောရတယ်ကျန်တာလှူလို့ရတယ်အတန်တော့မလှူပါနဲ့။ညီကောင်မများသင်တို့ဒီသင်တို့ရဲ့အသက်တာအားလုံးကိုဖခင်ရဲ့အမှုတော်မြတ်ထဲမှာလှူလို့ရပါတယ်။အချိန်တွေကိုလှူလို့ရတယ်အစွမ်းတတ္တိတွေကိုလှူလို့ရတယ်အာမင်။အာမင်။ဘာကြောင့်လို့အခုညံ့နေ3နာရီမှာအေဝံဂေလိစီစဉ်ရှိတယ်သင်တို့ရဲ့ရက်ွက်ထဲကလူတွေခေါ်လာအဲ့ဒါလှူတာပဲ။တက္ကစီကကုံကောင်းကုံနိုင်နေပေးလိုက်တင့်အားဖြင့်လူတယောက်ကဲတခြင်းရမယ်မိသားစုစုကဲတခြင်းရသွားမယ်အဲ့ဒါတည်းကြီးတဲ့အကျိုးကျေးဇူးမရှိတော့ဘူးတော့ဆုံးဝိညာဉ်နဲ့ကဲတခြင်းရတာလောက်ကောင်းတဲ့တန်ဖိုးကြီးတဲ့ရာမရှိတော့ဘူးအာမင်ဒါကြောင့်မလို့ဒီမှာရှိသောအသင်းတော်သည်အမှုတော်ဆောင်တွေချိန်ပြည့်တွေဆဲလီတာကြီးလောက်ပဲအမှုဆောင်တဲ့အသင်းထောက်တွေပဲအမှုဆောင်တဲ့အသင်းတော်မဟုတ်တော့ဘဲနဲ့လာရောက်ပါဝင်တဲ့အသင်းသူအသင်းသားတယောက်စီတိုင်းကဘယ်အသင်းတော်ကပဲဒီနေရာမှာခန္ဓာခိတ္တလာပြီးတော့ခွန်အားယူသည်ဖြစ်ပါစေ။ငါဟာဖရာအမှုတော်မြတ်ထဲမှာငါမှာရှိတဲ့အစွမ်းတတိငွေကြေးခွန်အားအချိန်လှုပ်လို့ရသမျှအားလုံးကိုငါလှူမယ်။ဟာလေလုယာ။အာမင်။ Oh mission trip ထဲမှာကျွန်တော်မှာကားရှိတဲ့ယူသုံးမှာဟာလေလုယာ။ကျွန်တော်အများကြီးမလုပ်တော့ဒါပေမဲ့ကျွန်တော်ကားမောင်းတတ်တယ်။ဆရာတို့ဘယ်သွားမလဲကျွန်တော်ကားမောင်းပြီးလိုက်ပို့ပေးမယ်။ဒါလှူနေတာ။ဒါလှူနေတာအာမင်။ဒီမှာလူသစ်တွေလာတယ်။သွားပြီးတော့ကြိုးဆိုပြင်ဒါလှူနေတာ။သင်ရဲ့တင်ရတဆွနဲ့တင်ရစကားနေတဲ့ခါသူတို့ကိုတက်တာစေတယ်သူတို့ကိုကြိုးစုံနှုတ်ဆက်တယ်တင်ထီးလေးဆောင်းပြီးဒါလှူနေတာအာမင်
ဒီဘုရားကျောင်းလာတဲ့လူကျွန်တော်ပြောပြခြင်းနဲ့အဲ့ဒီလိုက်ပြီးတော့ထီဆောင်ပေးတဲ့သူတွေထဲမှာကုမ္ပဏီပိုင်ရှင်တွေပါတယ်အာမင်ဒီသင်ခန်းမတွေကိုဝင်လာတဲ့အခါမှာကြိုးစိုးပြီးတော့ရူရိုတင်အတင်းကိုလိုက်နေရချပေးတဲ့သူတွေဟာကုမ္ပဏီပိုင်ရှင်တွေအများကြီးပါတယ်တခါလေသူတို့နေရာချပြီးတော့ကိုကတခါလေမကျဉ်းတတ်ဘူးငါအဲ့နေရာထိုင်ကျင်ဘာလို့ဒီနေရာလာချတာအတင်းကြီးပဲပါရီလမ်းဒီပညာတားတကအဲ့လိုတစ်ဖွဲလဲရှင်းရှိနိုင်တယ်ကျွန်တော်ပြောပြခြင်းနဲ့တင်းတို့ကိုလာပြီးတော့နေရာချပေးတဲ့သူတိုင်းကကျွန်တော်တို့ထင်သလောက်လူအမြင်မှာနှိမ်ချနေတဲ့သူတွေမဟုတ်ဘူးဒါပေမဲ့သူတို့ဒီနှိမ်ချစွာဖြင့်အလုံကျွေးပြူတယ်အစေခံတယ်ဖခင်เจ้าမှာအမှုဆောင်တယ်သူတို့ဟာသူတို့ရဲ့ဂုံတိတ်ခါတွေပညာတွေအားလုံးကိုဖခင်သခင်တို့ပေးနေတာဖြစ်တယ်သူတို့ရဲ့ crown လို့ခေါ်တယ်သူတို့ရဲ့အခွင့်အာဏာတွေယာဒူးတွေကိုချထားပြီးတော့ဖခင်ရှေ့မောင်မှာညီညွတ်စွာဖြင့်ချစ်ချင်းမေတ္တာနဲ့အစေခံနေတာဖြစ်တယ်အာမင်အဲ့တော့ကျွန်တော်အားပေးခြင်းတယ်သင်လည်းပဲအစေခံပါမိမိကိုယ်ကိုမိမိလှူပါ ဟာလေလုယာ ရှိတဲ့နေရာကအတူတူကမတက်ရက်ပြီးတော့အားလုံးအသက်တာကိုစက္ကရာအရှိကိုကျွန်တော်ခေါ်မထုတ်ပါဘူးဒါပေမဲ့မိမိရှိတဲ့နေရာမှာအားလုံးကဖရာရှိမောင်းမှာစုံဖြတ်ချက်ချလျက်စိတ်ရင်လုံးတညီတညွတ်တဲ့ထဲနဲ့ဘုရားသခင်အကျွန်ုပ်အသက်တာကိုရောကိုပေးပါတယ်ကိုရောသုံးပါကိုရောအလိုတော်တိုင်းဖြစ်စေပါကျွန်တော်အသက်တာကိုရောရှိမှာနှစ်သက်ဖွယ်ဖြစ်စေပါအမွေရနဖြစ်စေပါဟာလေလုယာကိုယ်တော်သုံးခြင်းတော်သုံးပါကိုရောကိုယ်တိုင်ကနှိတ်ချစွာဖြင့်အစေခံခြင်းနဲ့ယာဒူးတွေဂုံပကာသနာတွေဟောဘာရမယ်ဟောဟာရမယ်ကောင်းကြီးမင်္ဂလာတွေနဲ့လာတာမဟုတ်ဘူးချင့်ကတ်တာမဟုတ်ဘဲနဲ့ဘုရားသခင်သည်သူရှိသမျှကိုပင်စွန့်၍ကျွန်တော်တို့ကိုအစေခံတော်ဘုရားဖြစ်တယ်ကိုရောလမ်းအတိုင်းပဲကျွန်တော်ရှောက်ချင်တယ်ကိုရောနောက်ကိုပဲလိုက်ချင်တယ်ဆိုပြီးတော့ဒီသခြင်းကိုသိဆိုလဲအတူတကွဆက်ကအနံ့ကြပါစို့